အားလုံးပဲမင်္ဂလာပါနော်မိသားစုတွေအားလုံးပဲမင်္ဂလာပါဒီနေ့ Facebook Live မှာကြည့်နေရယ်နော်မိသားစုတွေအားလုံးကိုမင်္ဂလာပါလို့နှုတ်ဆက်ပါတယ်ဟိုကိုယ်စမင်းအတန်နေကြည့်ရလားနော်အတန်ကြည့်တယ်ဆိုလို့ရှိလို့ရှိရင်နော်အတန်ကြည့်တယ်လို့တစ်ချက်လောက်မိသားစုတွေကူပြီးတော့ရေးပေးကြပါခင်ဗျာနော်ဒီနေ့ကိုယ်စမင်းနေနဲ့ပညာတွေအများကြီးသင်ပေးမှဖြစ်တယ်အားလုံးပဲဒီနေ့လာနာထောင်တဲ့ခမင်းစားကြီးလေးမှာလာနာထောင်တဲ့မိသားစုတွေအားလုံးကိုနော်လူထွေးစာနဲ့ကျူးစွပါတယ်ခင်ဗျာဟုတ်ကဲ့ပါဒါဆိုလို့ရှိရင်ကိုကြီးဆမင်းနေလေအတန်ကြည်လားဆိုတာလေးကိုကွန်မန့်လေးဖတ်ကြည့်လိုက်ဦးမယ်နော်မိသားစုတွေအားလုံးအတန်ကြည်တယ်ဆိုရင်ကွန်မန့်လေးတွေမှာရေးပေးပါဦးအတန်ကြည်တယ်ဆိုတဲ့အကြောင်းအတန်မကြားရဘူးမင်္ဂလာပါဆင်းလီတာကြီးတဲ့အတန်မကြားရဘူးတဲ့ဒီနေ့ဗီဒီယိုအလိုဟယ်လိုအာတချွတ်ကြည်ပါတယ်တချွတ်မကြားရဘူးတဲ့ဒါဆိုကိုကြီးဆမင်းကအာအတန်ကြည်ပါတယ်ကျေးဇူးတင်ပါတယ်မိသားစုတွေနော်တချို့တွေ line မကောင်းလို့ဖြစ်မယ်โอเคဒါဆိုလို့ရှိလို့ရှိရင်အကူကြီးနေနဲ့အတန်ပိတ်လိုက်တော့မယ်ဒီဘက်မှာအာ comment လေးတွေဖိုက်နေရင်လည်းမိသားစုတွေအားလုံးနော်မင်္ဂလာပါလို့နှုတ်ဆက်ပါတယ်ကိုကြီးနမယ်ကကိုဆမင်းဖြစ်ပါတယ်ဒီလိုထူးခြားကောင်းမွန်တဲ့ဆက်ဆက်မောဆိုတဲ့စီးပွားရေးနဲ့မိတ်ဆက်ခဲ့ပြီးတဲ့ကျွန်တော်ရဲ့ upline ရဲ့နာမည်ကတော့ဖြစ်ကြလင်ဘွန်မီလို့ခေါ်ပါတယ်ကျွန်တော်တို့မြန်မာလူဆိုလို့ရှိရင်တော့ဖြစ်လင်းလို့ခေါ်ပါတယ်မြန်မာပြည်သားထဲမှာကိုကြီးဆမင်းကိုပထမဦးဆုံးတော့အခွင့်အလမ်းပေးခဲ့တဲ့ကျွန်တော်ရဲ့ကျေးဇူးရှင်ဖြစ်လင်းကိုဒီညကနေပြီးတော့ God bless you ကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ upline ကိုကျွန်တော်ဒီညအရန်ကျေးဇူးတင်တယ်သူသာမေးမဆက်ခဲ့ပေးဘူးဆိုရင်ကိုကြီးဆမင်းကအခုလိုမျိုးလာစဉ်ဝင်ဝင်ပတ်သန်းနဲ့ချီပြီးတော့ရာစီမှာမဟုတ်ပါဘူးခင်ဗျာနော်ဒါကြောင့်မလို့တဲ့ဒီနေ့အာကိုကြီးဆမင်းနေနေပေါ့နော်ဒီလိုမျိုးဟာလားဖက်ဖက်ကနေပြီးတော့ဒေါ်လာအောင်ပတ်ဖို့ပူညီခဲ့ပေးတယ်ကျွန်တော်ရဲ့နီးပြဆရာလည်းရှိပါတယ် course ကျွန်တော်ရဲ့ course နီးပြဆရာကတော့အကျန်နတ်ထဖုံပတ်တထင်လို့ခေါ်ပါတယ်ညီမလို့ခေါ်မယ်ဆိုရင်လူတိုင်းကသိနေကြပြီဖြစ်တယ်အကျန်နတ်ဖြစ်ပါတယ်ခင်ဗျာဒီနေရာကနေပြီးတော့ကျွန်တော်ရဲ့နီးပြဆရာအကျန်နတ်ကိုလည်းကာရဝဖြူပါတယ်ခင်ဗျာဟိုးဒီနေ့ကျွန်တော်တို့ဘလောက်ကောင်းလဲနော်ကိုမအခွင့်အလမ်းပေးတဲ့ကျေးဇူးရှင် upline ရှိသလိုကိုကိုတော်လာအောင်ဒီလိုတစ်ဖက်တစ်လမ်းကနေပြီးတော့ဖက်ဖက်ကနေပြီးတော့ကုညီပန့်ပူခဲ့တဲ့ကျွန်တော်တို့နီးပြဆရာတွေအဖွဲ့အစည်းတွေလည်းရှိတယ်အတွက်မလို့ကျွန်တော်တို့နီးပြဆရာလည်းကျေးဇူးတင်တယ်ကျေးဇူးရှင်တွေလည်းကျေးဇူးတင်ရမယ်ခင်ဗျာမိတ်ဆက်ပေးတဲ့လူတွေကျေးဇူးတင်တာပေါ့နော် okay ဒါဆိုလို့ရှိရင်ကိုကြီးဆမင်းဆိုလို့ရှိရင်ခိုင်းနေကမှာအခုဆိုရင်၁၇နှစ်ရှိပြီလွန်ခဲ့တဲ့၁၀နှစ်တောင်ကဆိုလို့ရှိရင်နေစာလောဘခေါ်လို့လောက်ခဲ့ပါတယ်ကျူးစားတဲ့တနည်းကို400နဲ့တလားကို12000ရခဲ့တယ်ဘဝမှာမပြောင်းလဲခဲ့လို့ဆက်ဆက်မောဆူတဲ့စီးပွားရေးခွင့်လန်းကို3နှစ်ဝင်းကျင်လေးလှုပ်လှုပ်ခဲ့တာဆိုရင်လာစင်ဝင်ဝင်လက်စီမှာ10ရင်းနော်ရရှိနေတဲ့လူတယောက်လည်းဖြစ်ပါတယ်ဒါဆိုရင်ဘတ်မန်နဲ့ချီရနေတဲ့သူဆိုတာတော့အောင်မြင်သူတယောက်ဖြစ်နေပါပြီဒီနေ့အောင်မြင်မှုရစွင့်ကိုရရှိဖို့အတွက်ကိုကျွန်တော်တို့အနေနဲ့နော်ဘယ်လိုမျိုးမှန်ကန်တဲ့နေရာတွေမှာရောက်ဖို့လိုလဲဆိုတာကိုလည်းကျွန်တော်တို့မှန်ကန်တဲ့နေရာရွေးတက်ဖို့လည်းလိုတယ်နော်အားလုံးလို့နဲ့ဒီနေ့အခုဤတို့အနေနဲ့တင်ပေးတဲ့ဒီနေ့ခေါင်းစဉ်လေးအရာပေါ့နော်ကျွန်တော်တို့အနေနဲ့တကယ်အောင်မြင်မှုလိုချင်တယ်ဆိုလို့ရှိရင်လည်းရွေးချယ်ဖို့မှန်ကန်မှုလိုပါတယ်ခင်ဗျဒါကြောင့်မလို့တဲ့နော်ဒီနေ့ဘာကြောင့်လူတွေကနဝမားကတ်တင်းကိုလုပ်ကြရတာလဲဆိုတော့နော်နဝမားကတ်တင်းအလုပ်ကိုလုပ်တယ်ဆိုရင်ကျွန်တော်တို့အနေနဲ့လှပတဲ့စစ်ချက်ရမယ်အဲ့ဒါဘာတွေလဲဆိုတော့လုံလောက်တဲ့ငွေတွေရမယ်ပြီးလို့ရှိရင်လွတ်လပ်တဲ့အချိန်တွေကိုပိုင်ဆိုင်ခွင့်ရမှာဖြစ်တယ်အဲလူဆိုတာငွေရဖို့အတွက်လည်းလောက်ကြရတာမှန်တယ်ငွေရတာမှန်တယ်ဒါပေမဲ့ငွေတော့ရတယ်ညောင်ညာတဲ့ဝင်ငွေရဖို့ဥပမာတလားကို1000ခွဲဘတ်ကွာမြန်မာငွေနဲ့ဆိုလို့ရှိရင်တော့ဒါအာ9သိန်းမပြည့်ဘူးပေါ့နော်အဲ9သိန်းဝင်းကျင်ပေါ့တဘောကဒါဆိုလို့ရှိရင်1000ခွဲရတော့လူတိုင်းလည်းမရဘူးတလားကိုမြန်မာငွေနေနဲ့4သိန်း5သိန်းရလို့ဘဝမှာမပြောင်းလဲဘူးအဲအလုပ်လောက်ရတာကောင်းလားကောင်းတယ်ဘာလို့လဲလို့ပတ်စံရတယ်အလုပ်ဘူးတည်းများကုန်ရှိစွာတဲ့ဟုတ်တယ်လူတိုင်းအားလုံးလည်းလောက်ကြတာကတော့ဝင်ဝင်များများလိုချင်လို့ဖြစ်တဲ့ဒါပေမဲ့ငွေတော့ရပြီเนาะကိုလိုလိုလောက်တဲ့ကိုဘဝမှာပြည့်စုံတဲ့ဝင်ငွေတွေမရအောင်โอเคเนาะဒါပေမဲ့ဒီ network marketing လုပ်ရဲဆိုရင်เนาะဝင်ငွေတိန်နဲ့ချီပြီးတော့တန်းနဲ့ချီပြီးတော့ရရှိမှာဖြစ်ပါတယ်ဟုတ်ပြီဒီနေ့ကတော့เนาะမိသားစုတွေကင်မလာကတော့ရိုးရိုးကင်မလာပဲဆိုတော့ကြည်လားမကြည်လားဘူးဖြစ်တယ်အာโอเคအဲဆိုလို့ရှိရင်ဒီတိုင်းမဆက်သွားမယ်အဓိကကရုပ်ဝတ္တိကမဟုတ်ပညာတ္တိကเนาะโอเคထမှန်ပြီးတော့ကျွန်တော်တို့ငွေရပြီးတော့အချိန်တွေလည်းရမယ်အချိန်ဆိုပါလွတ်လပ်တဲ့အချိန်ကိုယ်ယူလို့ဆိုလို့ရှိရင်ခုလွတ်လပ်တဲ့အချိန်တွေကိုပိုင်ဆိုင်ခွင့်ရပြီ
เนาะ A ซื้อๆนี่รู้ยาบี A ซื้อๆไอ้นี่แหละยาได้ปะสันถ้าเรา3นิ้ววินจีจูซาลูกตะละ2ละเราหมด3นิ้ววินจีเนี่ยลงรอบได้วินวินตะยเนี่ยตาเนี่ยฉิบิรอเลยยามะลุ่ละได้เฉยนี่แหละป่ายสั่นมั้ยสรเราดามาร์เก็ตติ้งอลุโกลุโลဖြစ်တယ်ถ้ามันပြီးတော့ကိုကြီးဆိုရင်ကိုကြီးမစီတော့တဲ့နောက်ပိုင်းမှာလဲကိုကြီးချစ်တဲ့မိသားစုတွေကိုကိုရဲ့ဝင်ဝင်ခုလက်စီဆိုရင်ตาเนี่ยฉิยาနေတယ်ကိုကြီးတော့เนาะဆုံးပါသွားခဲ့တယ်ဆိုရင်လည်းပဲကိုရဲ့မိသားစုတွေကိုရဝင်ပြီးွားလို့ရပြီထမှန်ပြီးတော့နိုင်ငံခြားလက်ခီတွေလည်းကိုရ၄နိုင်ငံတော့လဲရပြီဘာနိုင်ငံလဲဆိုတော့တူရကီရဲ့မောင်တေးရဲ့ပြီးလို့ရှိရင်ပြင်သစ်နိုင်ငံရဲ့ပြီးအခုအင်္ဂလန်နိုင်ငံအဲထိုင်းနိုင်ငံမှာမြို့တွေမှာဆိုလို့ရှိရင်လည်းပဲဒါအလက်ခီတွေပဲလိုက်လဲရတာအများကြီးเนาะအဲ့လိုမျိုးငွေတွေလည်းအများကြီးရမယ်လွတ်လပ်တဲ့အချိန်တွေလည်းပိုင်ဆိုင်ခွင့်ရမယ်ပြီးရင်အမွေလည်းပေးလို့ရတယ်ပြီးရင်နိုင်ငံခြားလက်ခီလည်းတွားလို့ရတယ်ပြီးရင်ပို့လို့မျိုးအောင်မြင်ခြင်းတဲ့သူတွေကိုအခွင့်အလမ်းပေးနေခုဆိုကိုင်းနဝရမှာလူကြီးတွေအများကြီးထောင်းပေါင်းသိန်းတန်းနဲ့ချီပြီးတော့အောင်မြင်မှုအများရခဲ့တယ်သူများကိုလည်းပြန်လည်မြောက်ဝေပေးလို့ရတယ်အောင်မြင်မှုကြီးကိုရဲ့လာအောင်မြင်မှုကြီးကိုပြန်လက်ဆင့်ကမ်းပြီးတော့သူတို့တွေကိုအောင်မြင်လဲမြောက်ပေးလို့ရတယ်ပြီးလို့ရှိရင်ကျမကြီးဆိုလို့ရှိရင်လည်းပဲအရင်ကမကောင်းမှန်းလားဘာလို့ဆိုတော့အခုကအသက်40ဝန်းကျင်ရှိပြီမဲ့ရုပ်ကငငယ်လေးရှိသေးတယ်အသက်20ဝန်းကျင်လောက်ပဲရှိထင်ရတယ်နော်အဲပြီးရင်အခုလိုမျိုးအရင်ချစ်တာကောင်းမိသားစုတွေလည်းရတယ်ပြီးအခုလိုမျိုးသင်ကြားဖို့ချပေးနိုင်တယ်ဆရာသမားတယောက်ဖြစ်လာတယ်ပြီးလို့ရှိရင်လူတွေလည်းมาပေါ့เนาะအတန်မှုရှိတဲ့လူကြောင်ဖြစ်လာတယ်ထူးချွတ်ထမြက်လာတယ်အဲ့ဒီလိုမျိုးအချက်စစ်ချက်ကိုရဖို့အတွက်တဲ့နဝမားကတ်တင်တွေလာလုပ်ကြတာဖြစ်တယ်အဲ့တော့ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေအနေနဲ့ငွေလဲရမယ်ချိန်လဲရမယ်ငွေပေးလို့ရတယ်နိုင်ငံခြားလက်ခီးတွေလည်းလဲလို့ရတယ်သူများကိုလည်းအောင်မြင်အောင်ကူညီပေးလို့ရတယ်ပြန်လည်မျှဝေပေးလို့ရတယ်လို့ကိုလည်းကျမကြီးကောင်းပြီးတော့အရွယ်တင်မှုပြုပြီးတော့အဲကျမကြီးကောင်းတယ်ပြီးရင်လာမိသားစုပေါ်တွေလည်းရပြီးတော့ထွန်းထွန်းထမြက်တာတွေလိုချင်နေဆိုရင် marketing လုပ်ကြတယ်ဟုတ်တယ်မလားဟုတ်ပြီအဲ့လိုမျိုးပေါ့နော်ကျွန်တော်တို့တွေလည်း marketing ကိုလုပ်ချင်ကြတယ်လုပ်ကြတယ်ဆိုလို့တတိယတွေကလည်းအဲ့ဒီအချက်ကိုသိတာအဲ့ဒါကြောင့်မလို့တော့ company တွေကဆိုလို့ရှိလို့ရှိရင်တချို့ဆိုလို့ရှိရင်အဲ့ဒီအချက်ကိုစစ်ချက်ကိုလိုချင်လို့ company တွေကဆိုရင်ယူရိုနိုင်ငံနဲ့ရှိတဲ့အင်္ဂလန်နိုင်ငံနဲ့ရှိတဲ့နိုင်ငံတကာလိုက်ဖွင့်နေကြတယ်တချို့ဆိုရင်အတွေ့အကြုံမရှိဘဲနဲ့လည်းဖွင့်ထားတယ်အဲ့တော့အတွေ့အကြုံမရှိဘဲနဲ့ဖွင့်တယ်ပတ်စံစီလို့တော့ဖွင့်တယ်ပေါ့နော်ခုနပြောသလိုစစ်ချက်သလိုလိုချင်တယ်ဒါခါလဲကိုယ်ကနာပြောခဲ့တဲ့စစ်ချက်ကိုလာပါတဲ့စစ်ချက်ကိုလူရင်တော့ marketing နဲ့ဖွင့်တယ်တချို့ဆိုလို့ရှိရင်အတွေ့အကြုံမရှိတော့ company တွေဖွင့်တယ်ဖွင့်ပြီးရင်ပြန်ပြန်ပိတ်သွားတယ်အတွေ့အကြုံမရှိတော့ဘယ်လိုလဲဆုံးဆုံးမှုတွေပေါ်တယ်အဲ့တော့အောင်မြင်မှုလူချင်တဲ့သူတွေက company ရွေးချယ်တာမှားတာကြောင့်မလို့အောင်မြင်ချင်ပါလျက်နဲ့စူးစမ်းနေပါလျက်မအောင်မြင်ဘဲနဲ့ကြဆုံသွားတဲ့သူတွေကလည်းနိုင်ငံခြားရောထိုင်းနိုင်ငံရောပေါ့နော်တခြားနိုင်ငံတွေရောပါအများကြီးရှိပါတယ်ခင်ဗျအဲအဲ့ဒီလိုနဲ့ကြဆုံသွားတဲ့ company တွေရှိတစ်ခါထပ်ဖွင့်လာခဲ့တယ်အဲ့ဒီလိုကုမ္ပဏီအသင့်ညီထပ်ဖွင့်လာတယ်ဆိုလို့ဆိုလို့ရှိရင်တချို့တွေကဥပမာပေါ့နော်ဟိုကထိုင်းနိုင်ငံမှာပဲဆိုပါစို့တဘောကဒါနိုင်ငံခြားမှာလည်းရှိတယ်ကျွန်တော်ဥပမာလေးနေနဲ့ပြောပါအဲ့လိုမျိုးပေါ့ချမ်းသာမှုလူချင်းတဲ့အေးဆွေးဆွေးနေထိုင်နေတဲ့ဒီလှပတဲ့စစ်ချက်လူချင်းတော့ကုမ္ပဏီလာဖွင့်တဲ့ခါမှာလူမိတ်ဆက်တွေခေါ်လာတယ်အဲ့လိုမိတ်ဆက်ခေါ်လာတော့ဘလူခေါ်လဲဆိုတော့ဟေးငါတို့ကုမ္ပဏီကအခုမှဖွင့်တာနော်ငါတို့ကုမ္ပဏီမှာမင်းလာလုပ်တယ်ဆိုလို့ရှိရင်မင်းပထမဦးဆုံးတော့ဟိုကောင်းပေါ်ရဲ့ထိတ်ဆုံးမှာမင်းနေရာမှာဖြစ်တယ်အဲဒီလိုမျိုးလေးတွေပေါ့နော်အပြောလာကြတယ်အဲ့ခါကျတော့တချို့လူတွေဟဲ့ငါတို့ပေါ်ထိတ်ဆုံးမှနေတယ်ဆိုလို့ရှိရင်ငါတို့အတွက်ကတော့ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်သူတို့ကတော့အရင်ဆုံးရောက်တဲ့လူကတာတယ်ပေါ့အဲကုမ္ပဏီရလည်းလာမင်းအရင်ဆုံးလက်နေအရင်ဆုံးလက်နေတယ်ဆိုရင်နော်မင်းတာဖို့တာရမယ်ဆိုပြီးတော့တချို့တွေကကျတော့အဲ့လိုထိတ်ဆုံးမှနေရင်တာတယ်လို့ထင်ပြီးတော့ကုမ္ပဏီရနေပြီးတော့ဆွဲတော့သူတို့ကပါလုံးကြတယ်နော်နောက်ဆုံးတော့သူတို့တွေကဘာပဲလုပ်လို့ပဲကုမ္ပဏီဘာပဲနေလို့ဘာမှမလုပ်ရင်ဘာမှမရဘူးเนาะပြီးရင်တချို့တွေကဘယ်လိုလဲသူတို့ကုမ္ပဏီမှာလည်းလုပ်ဖို့တွားဟေးမင်းဒီမှာလည်းလုပ်တယ်ဆိုရင်အမှတ်ထိန်းစရာမလိုဘူးเนาะဒီလိုမျိုးပြင်ဆွဲကြတယ်ပစ္စည်းလည်းဝယ်သုံးစရာမလိုဘူးတချို့လူတော်ခေါ်စရာမလိုတော့မင်းသေးလေးဝင်ပြီးတော့ဆယ်ရာဝင်ပြတယ်မင်းဘာမှလုပ်စရာမလိုတော့ပတ်စံရတယ်အမှတ်လည်းပိတ်စရာမလိုပစ္စည်းလည်းဝယ်စရာမလိုလူလည်းခေါ်စရာမလိုဘာဖြစ်လို့လဲသူတို့လူချင်းတော့ပို့တကယ်တမ်းကျတော့အဲဒီလိုအမှတ်ထိန်းစရာမလိုတဲ့ကုမ္ပဏီတွေအဲဒီလိုလူခေါ်စရာမလိုတဲ့ကုမ္ပဏီတွေအဲ့ဒီကုမ္ပဏီတွေကပဲပထမအဆုံးတော့အရင်ဆုံးပဲကြဆုံသွားခဲ့ရတယ်ခင်ဗျ။အဲဒါကြောင့်မို့ဒီနားထောင်နေတဲ့မိတ်ဆွေအားလုံးတချို့ကုမ္ပဏီတွေလက်ခေါ်ရဲဆိုရင်နားမယောင်ပါနဲ့ခင်ဗျ။ကျွန်တော်တို့အတွေ့အကြုံကြီးရှိတယ်ခင်ဗျ။ကျွန်တော်ပတ်ဝန်းကျင်ကလူတွေကုမ္ပဏီခြားကုမ္ပဏီမှာသွားလုပ်တယ်။လုပ်ပြီးတော့ခုနပြောသလိုပေါ့။သူတို့စိတ်ထဲမှာဘာမှလုပ်မနဲ့ပတ်စံရမထင်ပြီးတော့သွားလုပ်တယ်။နောက်ပိတ်ဆုံးတော့သူတို့ကနေစာလာကစားပွားဖို့ပြန်သွားကြတယ်။ဘာဖြစ်လို့လဲ?ကုမ္ပဏီတွေကကြရည်တယ်ပဲလိန်ညာပြီးခေါ်ပါတော့။သူကလှဲ့ကွက်ကိုခံလိုက်ရလို့ပဲ။အဲ့တော့ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေလည်းဘယ်ကုမ္ပဏီမှာပဲသွားပါဘာမှမလုပ်ရင်ဘာမှမရဘူးเนาะထိတ်ဆုံးမှနေလဲဘာမှမလုပ်ရင်ဘာမှမရဘူးလုံးမရမှာပြီးလို့စီလို့စီလဲအမတ်မထိန်ရလीပူဆိုးလीပဲဖေးရပတ်စံနဲ့ပြီးမှလဲတေချာစဉ်းစားကြည့်เนาะကိုကရတယ်ဒီရရတယ်တေချာလို့လာเนาะပစ္စည်းမွေသုံးဆိုဘယ်ပစ္စည်းမှမွေသုံးမလဲဖေးရပတ်စံနဲ့ပြီးမှလဲကုန်စီစီးစစ်မှုမရှိပြန်လဲအဲ့ဒါကြောင့်မလို့အယုံမလွယ်ချားနဲ့လို့ပြောရနေလားတတိပြီးခြင်းလဲ
ถ้ามาบีโร่ชุดคอมมูนิตี้ส่วนเนาะถ้าคุณส่วนท่านนั่งกันทุกคนมาส่วนไอ้ยันเนี่ยมาเนาะแต่ทีนี้นี่สิเนี่ยยันตัดลายเลยคุณยังพาเลยสุดอ๋อน่ากูที่เปียดเลยก็ไม่เป็นไรไม่ยินไรไม่เป็นไรยินไม่เนาะไม่ก็จูมยัดตัวล้างสิ่งยามาพี่เด้ล้างสิ่งยามาพี่เด้อ๋อเดี๋ยวก็แบบกูที่พงอัตตาเลยยันนี่แหละไล่ไล่เนี่ยกูที่พงแต่ไล่ไล่ sorry เนาะกูที่พงแต่ไม่พงเนี่ยแต่ไล่ไล่เนี่ยไล่นี่ลูกพงทำไปไล่ยาจีบ่เนาะด่าเล่นๆมุดิคอมมูนิตี้โซลูชั่นน่ะลาพี่แล้วด่าดีไทเนกันตาดิโซลูชั่นอะญาซงทีอ่ะบะเพชรตรุดิคุณน่ะเปียวตะโหลမျိုးเว้ยคอมมูนิตี้มาอ่ําแล้วทิ้งเสียไม่รู้ปิ๊ดซีเลยเว้ยซ่าไม่รู้สุป้าลงจ๋าเลยนาวเว้ยสงตรุอ่ะตัดสันนี้ซงกุญจ๋าเลยอะอะคาจ๋าเราหมู่ดิพ่นเนี่ยเนาะตะเรียนนี่ญาซีนี่ซีเนี่ยอะญาตัดลาเลยอะชุดสวยคอมมูนิตี้ล่ะพ่นเนี่ยบะไอ้คอมมูนิตี้บาคอมมูนิตี้มาแล้วไม่ตีอ่ะยาเลยยาเลยลงตะเกเราซีบวายิลงแต่เนี่ยมาเนาะเล่นญาได้ดูดิဆိုလို့ရှိရင်လည်းဘယ်သူမှမရဘူးလို့မပြောဘူးရတယ်လို့ပဲပြောမှာပဲလွယ်တယ်လို့ပဲပြောမှာပဲအဲ့ဒီလိုယုံကြည်ပြီးတော့ဒါထိုင်းမျိုးတွေရောပေါ့နော်တခြားသောနိုင်ငံသားတွေရောပေါ့နော်ဒီလက်စီထိုင်းတဲ့ကောင်မှဆိုပြီးစဉ်နေ့စဉ်နဲ့အများတည်နေမှာမှုခင်နေတက်နေပါတယ်အဲ့ဒါဘာဖြစ်လို့လဲရွေးချယ်တဲ့ကုမ္ပဏီမှာတော့ကုမ္ပဏီတွေမှာပိတ်ခံရတယ်ဟောကုမ္ပဏီပိတ်တော့ဘာဖြစ်လဲကုမ္ပဏီဖန်ခံတော့ဘာဖြစ်လဲကိုလည်းဆက်လုပ်လို့မရတော့ဘူးစီပိုင်းမှာနောက်တော့ဆက်လုပ်လို့မရတာထက်ကိုလည်းပတ်စံမရတော့ကို့မှာပတ်စံကြီးအဆုံးဆုံးပေါ်တယ်ခင်ဗျာဒါကြောင့်မလို့ဒီနေ့နားထောင်နေမိသားစုလေးတတိထားပါကုမ္ပဏီတွေအများကြီးတချို့ဆိုလို့ရှိရင်ဘုံလေးတစ်လုံးစီယုံနေဘာမှလုပ်စရာမလိုဘူးဟမ်3လနီးပတ်စံရမယ်အ2လအတွင်းပတ်စံရမယ်နော်အဲ့လိုပြောနေတာမေးပြောတချို့ဆိုလို့ရှိရင်သူတို့လည်းမရသေးဘူးဟန်ဆောင်ပြီးတော့လေရတယ်ရတယ်ပြောတယ်နော်အာဟိုအာတချို့နော်ဒီအတင်းချက်လက်တွေမနားထောင်ရတဲ့သူတွေကြတော့ဟာအဟုတ်ကြီးချိန်ပြီးတော့သွားတာပေါ့မရင်းအောင်လို့ရင်းပြီးတစ်သက်လုံးထိုင်စားတော့မလို့လို့နဲ့နောက်ပိတ်ဆုံးတော့သူတို့ကဝက်ဆိုက်တွေနဲ့ထောင်တာပြီးတော့ဝက်ဆိုက်ဆိုတာကအချိန်ပြေးထောင်လို့ရတယ်အချိန်ပြေးဖြတ်စီလို့ရတယ်ဟောဂျုံနေလဲမရှိနော်သူတို့အနေနဲ့တရားဥပဒေဘောင်တွင်းမှာတရားဥပဒေနဲ့အညီဖွင့်ထားတာလားလားမသိကုမ္ပဏီလဲဘယ်သားမှစီမံမသိအော်ဖုန်းလေးစီုံနဲ့ပတ်စံရတယ်ဆိုပြီးတော့တချို့ game website တွေအမျိုးမျိုးပေါ်တယ်ခင်ဗျအဲ့ဒါနဲ့အချောင်လိုက်တဲ့သူတွေအလွယ်ရမထင်တဲ့သူတွေဟောတားကောင်းကြီးဖြစ်ကုန်တယ်ဟောအဲ့ဒါကြောင့်မလို့ဒီနေ့ဆိုလို့ရှိရင်ဒါ live plan နဲ့အာနေ့စဉ်နဲ့မြတ်တည်နေအများကြီးရှိတယ်အာဆိုလို့ရှိရင်အာငါတို့ကုမ္ပဏီကတရားဝင်နေပါတယ်တရားလည်းမှုနောက်ပိတ်ဆုံးတော့အာကုမ္ပဏီဒီပေါ်တော့ live plan နေတာအများကြီးရှိပါတယ်ဒါကြောင့်မို့ဒီနားထောင်နေတဲ့သူတွေယုံကြည်မလွယ်ပါနဲ့ကျွန်တော်တို့မြန်မာပြည်သားတွေအရဆိုလို့ရှိရင်ဘာဖြစ်လဲဆိုတော့တည်င်းတွေတိတ်နာမထောင်တိတ်နာမထောင်ထိုင်းနေရကြတော့ထိတာတွေများသွားတာအခုကုမ္ပဏီတွေခြားကုမ္ပဏီတွေလာခေါ်လို့ရှိရင်သူတို့ကတော်တော်နဲ့မယုံကြည်ဘူးခင်ဗျဒါပေမဲ့ဒုမြန်မာပြည်သားတွေကအတွေ့အကြုံနဲ့တည်င်းတွေနားမထောင်ရတဲ့အခါကျတော့သူတို့တွေကအခုဆိုလို့ရှိရင်တားကောင်းဖြစ်လာတယ်အခုဆိုရင်ဘာနိုင်ငံလဲယူရိုနိုင်ငံလားအင်္ဂလန်နိုင်ငံလားမသိဘူးဘယ်နိုင်ငံတွေကဘယ်နိုင်ငံတွေကပြီးဘာလို့မသိဘူးဟာလုံးရတယ်လုံးရတယ်နဲ့သူတို့အနေနဲ့မတ်လုံးနေပေးတယ်အဲအစပိုင်းကတော့ဟုတ်တယ်လို့လို့နဲ့နောက်ပိတ်ဆုံးပျောက်သွားရင်ဘယ်သူမှတရားစွဲလို့လည်းများဘာသူတို့မှကုမ္ပဏီမရှိဘူးသူတို့မှတရားဝင်ဆိုပြီးဆိုင်းဘုတ်တွေနဲ့လည်းမဖွင့်တာဘူးအင်တာနက်ကလာပြီးအင်တာနက်မှာပျောက်သွားတယ်အဲ့ဒီလိုအလိမ်မခံရအောင်ဘူးနေဒီနေ့တတိလက်ပေးတယ်ပြီးရင်ဒီနေ့မိသားစုတွေအားလုံးလည်းမျက်စိကြကြဲနားကြကြဲထားပါလိုချင်တဲ့စိတ်ညဉ့်ဉဏ်အောင်မြင်ခြင်းနဲ့စိတ်ကလေးနဲ့တခြားကုမ္ပဏီတွေမှာလိမ်နေသူတွေလာခေါ်တာကိုနားမယောင်ကြပါနဲ့လို့ကိုကြီးပြောချင်တယ်။အဲ့တော့ဒီနေ့အဲ့ဒီလိုမျိုးနေစင်တဲ့ညနော်အလိမ်ညာတွေဒါဖန်ခံရတာပြီးလူတွေထိခိုက်မှုနစ်နာမှုတွေအများကြီးဖြစ်လာတယ်။နော်အာဒါဆိုရင်ရတယ်ရတယ်ဆိုပြီးတော့ဒါမှုခင်တဲ့နေနော်ဒါချောင်းချစ်တို့ချောင်းဆံတို့ချောင်းပယ်တို့အကုန်ပါတယ်ခင်ဗျ။နော်အာထပ်မံပြီးတော့နော်မိသားစုတွေတချို့ဆိုလို့ရှိရင်ဘလောက်ရင်ပတ်စံရင်လိုက်ပြီးဘလို့ပြန်ရမှာတော့ပါလို့ねမယုံပါနဲ့ခင်ဗျလက်စီကိုလက်မဲမလုပ်ပါနဲ့အဲ့တော့ဒီနေ့ပေါ့နော်အဲ့ဒီလူမျိုးအလိန်ခံနေရတယ်လို့လည်းပြောတယ်တတိပေးတယ်ဒါပေမဲ့လူတွေကဘာဖြစ်လို့လုံနေကြတာလဲအဲ့တော့ကိုကြီးပြောချင်တာကတော့သူတို့ဟာနားမလဲကြလို့လားဒီချက်တွေဒါမှမဟုတ်ရင်တိတိကြီးနဲ့လောဘတွေကြောင့်မြ мян အောင်မြင်မှုကိုဖျက်လန်းလိုက်ခြင်းလို့များသူတို့တွေအနေနဲ့ွားလောက်ကြတာလားအဲ့တော့ဘယ်လိုလဲဆိုတော့တချို့တွေလောဘကြီးတဲ့လူတွေကြတော့အမှားမှန်လည်းမခွဲခြားတော့ဘူးဘေးငါတို့လောက်တဲ့ဆိုရင်အာငါတို့ချမ်းသာမှာငါတို့အရင်ဆုံးရောက်လာအရင်ဆုံးငါတို့ရမှာတလားနလားနဲ့ပိန်နဲ့ချီပြီးရမှာခွေးပြောမယ်တလားနလားနဲ့ပိန်နဲ့ချီပြီးတော့ဘာမှမလုပ်ပဲနဲ့တော်တော်နဲ့မရဘူးခင်ဗျအောင်မြင်မှုဆိုတာနေ့ချင်းညချင်းဖန်တီးယူလို့မရဘူးခင်ဗျအဲ့လိုမျိုးချောင်းလိုက်ခြင်းတဲ့သူတွေလောဘကြီးတဲ့သူတွေကဘာလို့လဲခြားကုမ္ပဏီတွေတွားတယ်ရင်းနှီးမြှုပ်နှံတယ်
ยีนี่มิ้วเนี่ยเนาะบาผิดแล้วนาวไปส่งเนาะห่มนูๆห่มนูๆเนี่ยเหมี่ยวเล่นแจจี้ๆมาๆเนี่ยตั้วพี่รอตั้วพี่ยีนี่จ๋าเลยพี่รอตรุว่าส่งๆจ๋าเลยอเล็งคันที่เลยครับเนี่ยฮะตรุอเล็งคันที่แก่ได้ขาจ้ะรอฮะงารอเล็งคันที่พี่งารอนี่ตาแล้วเปลี่ยนไม่รู้ชินเนาะอะน่ะเนี่ยบาเสร็จลงเลยสรอตรุฮะนอกแท้กุมนี่ตะคู่มาบาผิดตรุนี่ซาลากะซาไม่รู้ชินเนาะลิตรุเมียนๆชันตาจีนเลยลิအဆုံးပေါ်သွားတယ်ချုပ်ကုမ္ပဏီလိန်သွားတယ်ဒါပေမဲ့သူကနေစာမလုပ်ချင်တော့ခြားကုမ္ပဏီမှာလိုက်ပြန်စားတယ်ဘာလို့ဆိုထိုင်းနေကမှာကုမ္ပဏီတွေကအများကြီးပဲရှိတယ်ခင်ဗျเนาะအများကြီးရှိတဲ့ခါကျတော့သူတို့တွေကသွားလုပ်တယ်ကုမ္ပဏီကိုကောင်းလို့ဒီကုမ္ပဏီကောင်းလို့ကိုကြီးမျက်စိစေ့မှာပဲเนาะကိုကြီးမျက်စိစေ့မှာပဲကိုကြီးတွေ့တယ်အခုချိန်ကြီးလည်းသူမအောင်မြင်ဘူးเนาะသူတို့သွားလုပ်တဲ့ခြားကုမ္ပဏီတွေမှာအာဟုကုမ္ပဏီကမော်စိန်လဲရောက်တယ်ကျွမ်းခွဲလဲရောက်တယ်ဘာကုမ္ပဏီလဲရောက်တယ်ဒီနေ့ချိန်ကြီးကိုကြီး blue diamond ਆ ဖြစ်သွားတယ်ကိုကြီးစမင်းရဲ့နှဝတွေရပဲเนาะသူတွားလိုက်တာကိုကြီး platinum ရာထူး 4-5,000 ရာထူးရတယ်ကနေတွားလိုက်တာဟာလားအခုချိန်ကြီး blue diamond တန်းနဲ့ချီရပါလားသူကိုနေ့ချိန်ကြီးနေစာလုပ်တော့မယ်ပြီးဟိုကုမ္ပဏီရောင်ဒီကုမ္ပဏီရောင်လိုက်တွားလုပ်ရအချိန်ကြီးကုန်သွားတယ်2နှစ်လောက်ကြာသွားတယ်ဒီနေ့ချိန်သူနေစာလုပ်နေတော့မယ်ခင်ဗျအဲ့တော့ဘာဖြစ်လို့လဲခြားကုမ္ပဏီမှာတွားပြီးသူမအောင်မြင်ဘူးလွယ်မယ်လို့ထင်ပြီးတွားတယ်အကြက်နဲ့တွေ့တယ်အချောင်လူချင်းတော့အကြက်နဲ့တွေ့တယ်เนาะအဲ့တော့တခါမော်စိန်သွားတယ်အဆင်မပြေဘူးမော်စိန်သွားတော့အဆင်မပြေတော့ဘဲသွားတယ်ကျွမ်းခွဲရောက်တယ်ကျွမ်းခွဲမှလည်းအခုမအောင်ဘူးအခုချိန်ဒီနေ့သာလုံနေတော့မယ်သူ့ဘဝမပြောင်းလဲဘူးအဲ့တော့အဆင်ပြေနိုးနိုးနဲ့ထပ်စားတယ်ဟောထပ်စားတော့တခါသူများတွေအာငါကုမ္ပဏီကောင်းတဲ့ရောက်လာပြန်ပြီအခုကုမ္ပဏီဘာကုမ္ပဏီဘာကုမ္ပဏီနာမည်တွေလည်းများတယ်မမှတ်နိုင်တော့ဘူးခေါ်ခံရတယ်အခေါ်ခံရပြီဘာလုပ်လဲရင်းနှီးမြှုပ်နှံတယ်ပတ်စံကုန်တယ်ပတ်စံကုန်ပြီဘာဖြစ်လဲအလိန်ခံရတယ်ပတ်စံတွေပြန်မရဘူးအဲ့ဒီလိုနဲ့ပဲတန်တရားတွေလဲနေတယ်လောဘကြီးနေတယ်ဒီ။အဲတချို့ကြတော့လေလောဘကြီးလို့မဟုတ်ဘူး။သဘောမပေါက်တာနားမလဲတာ။နားမလဲကြတဲ့ခါကျတော့သူကအုံဟုံနုံဟုံနုံနဲ့ရင်းနေတယ်။အလိန်ခံရတယ်။နောက်ကုန်ပြီးတောင်းတယ်။အဲ့ဒီကြားထဲမှာပေါ့နော်။လောဘကြီးသူနဲ့နားမလဲတဲ့သူဆိုပြီးနှစ်မျိုးထွက်လာတယ်။လောဘကြီးတဲ့သူတွေကတော့ဘယ်လို့မှတားဆီးလို့မရဘူး။ဒါပြလို့သူကလောဘကြီးတာလေ။နားမလဲတဲ့သူတွေကြတော့ကျွန်တော်တို့အိုင်းစင်ပြပြလို့ရတယ်။ပင်ပြပြလို့ရတယ်။အဲဆွဲခေါ်လို့ရတယ်။နားမလဲတာကိုနားလဲအောင်အစင်ပြလို့ရတယ်။အဲ့တော့လောဘကြီးရဲ့လူကြတော့ကိုကြီးတို့ပြောလို့မရအောင်เนาะဟုတ်ပြီဒီနေ့ marketing မှာပေါ့เนาะဒီ China နိုင်ငံမှာပဲဖြစ်ဖြစ်တို့ဘယ်နိုင်ငံမှာပဲဖြစ်ဖြစ် marketing ဖြစ်ပုံလားပုံဆိုလို့ရှိရင်ပုံစံ3မျိုးရှိတယ်ခင်ဗျပုံစံဘယ်နှမျိုးလဲ3မျိုးနံပါတ်1ပုံစံကကြတော့ तू ਆ ထုတ်ကုန်ပစ္စည်းနဲ့သွားတာနေ့စဉ်3ပစ္စည်းတွေနဲ့ तू ਆ လဲပတ်သွားတာ marketing ဆိုတာအခုဆို7-11ပစ္စည်းလို့တာပေါ့အဲ့ပုံစံအတိုင်းပဲ तू ਆ နေ့စဉ်နဲ့များထုတ်ကုန်ပစ္စည်းတွေနဲ့ तू ਆ စားသုံးသူတွေနဲ့เนาะ तू ਆ လဲပတ်သွားတာအဲအဲ့ဒါ marketing ပုံစံတစ်မျိုးနံပါတ်1ပုံစံကဘာလဲဆိုတော့ပစ္စည်းတွေလည်းမရှိဘူးပစ္စည်းမှမရှိဘူးသူကတော့သူကဘာနဲ့လဲဆိုတော့ website တွေပေါ့နော်သူတို့ဖုန်းနေနဲ့ website တွေနဲ့ computer တွေနဲ့အဲ့လို ID နဲ့ပေါ့နော်သူက ID kit ပေါ့ဆိုတော့ဘာ website ဘာ software တွေနဲ့သူကအဲ့လိုသွားတာဒီပညာတွေပဲဘာပစ္စည်းမှမရှိဘာ company မှမထားဘာပစ္စည်းမှမရှိဘူးချက်ပြောမယ်ဘာ company မှမထားအဲ့လိုပဲဒီနေ့မိတ်ဆွေတို့ website ကကိုကြီးဆမင်းလည်းဖွင့်လို့ရတာပဲ website Google မှာကိုပိုင် website ဈေးရောက်မလားလူခေါ်မလားပါအမျိုးမျိုးပေါ့နော်မိတ်ဆက်မလားအမျိုးမျိုး website ထောင်လို့ရတယ်ခင်ဗျအဲအဲ့ဒါကိုပြောတာနော်မြင်အောင် ID ဥမာ Facebook တို့ဘာတို့ပေါ့အဲစသဖြင့်စသဖြင့် website တွေအများကြီးပဲပြောမဆိုတော့မကုန်ဘူးမိတ်ဆွေတို့ internet နဲ့အသုံးပြုတာဘာတိစီမလည်းမထုတ်ဘူးဘာ company ရုံးမှလည်းမဖွင့်ဘူးအဲအဲ့ဒါနံပါတ်1 marketing ပုံစံနော်နံပါတ်3ပုံစံကကြတော့ marketing ကဘယ်လိုမျိုးလဲဆိုတော့ hey နင်1000ရင်းငါနင်2000ပေးမယ်နင်3000ရင်းငါနင်ကို2000ပေးမယ်လာလာရင်း10000ရင်းလာနင်ကို2000ပေးမယ်ပေါ့စသဖြင့်အဲအဲ့ဒီလိုမျိုးငွေပေါ်ငွေထက်အဲနင်တန်းရင်းနှီးချင်တယ်ဆိုနင်ပန်း100ရင်းပေါ့စသဖြင့်အဲ့လိုငွေပေါ်ကိုငွေထက်ပြီးတော့ငွေတွေနဲ့ပဲအလုပ်လုပ်ပါလားငွေပေါ်ကိုငွေထက်ပြီးတော့ငွေနဲ့ပဲအလုပ်လုပ်ပါလား marketing ပဲသူလဲmarketing ဆိုတော့သူလည်းစီးစစ်လဲပတ်မှုပဲအဲ့ဒီ3ခုထဲမှာဒီနေ့เนาะဘယ်အရာအဆိုးဆုံးလဲဆိုတော့တင်းနှစ်3ခုထဲမှာဘယ်အရာအဆိုးဆုံးလဲဘယ်အရာအကောင်းဆုံးလဲကိုကြီးလည်းပြောပြပေးမယ်နှစ်နဲ့3ကလူတွေအလိန်ခံရပြီးတော့အဆိုးဆုံးသော marketing ပဲနှစ်နဲ့3ဘာဖြစ်လို့လဲနှစ် ID ဆိုတာက website တွေလာထောင်တယ်ဟိုမှာ casino online တွေအစီဝိုင်းလောက်တာအဲ့လိုကော်စီနိုအွန်လိုင်းဂိမ်းတွေတွေ့လာတို့တွေဥမာ website တွေထဲဝင်သွားလဲဆိုကြော်ညာတွေတက်လာတဲ့အဲ့ပုံစံတွေ ਨੇ အဲအဲ့ဒီလို ID နဲ့လုပ်တဲ့အရာတွေကအချိန်ကြီးဖြက်စီဖြောက်ပလိုက်လို့ရတယ်။ဘာလို့လေပေါ်မှာတိုက်ဆောက်တာလေပေါ်မှာတို့လိုမျိုးပေါ့နော်အထူးသဖြင့်ဒါတို့မြန်မာနိုင်ငံသားတွေသူကွန်ပျူတာလည်းမကျွမ်းအိဗယ်တွေလည်းတအားနားမလည်ဘူး
ลูชินาลีตคู่เลยนะตัวเราผัวแล้วในมิตรที่ยาแล้วไก่เนี่ยพงหนองจนยันยิงไก่จะทำไม่เอ้ยลูกเว้ยไซบีเนี่ยยินยาเลยสีบายสุดชีสีไข่มามุชิกะมาสีบ่าวเขมีบ้านเนี่ยลาเดินดูเลยโอ้เลบอมาเอ็งยิ่งสาววีดอเนาะเลบอมาใต้สาววีดอเนียดูเลบอมาไล่พันนี่ดูมีเว้ยไปรอบเจ้ามันเลยมันตีเนาะเอ้ยดีรอเอ้ยดีไอ้ยาเลยอะไข่มามุชิบุอะไรกันอะไรนั่นหมายถึงยินดีมุ่งยุ่งแน่นอะไรมาเก็ตเดียร์จ้ารอมวยบองมวยท่าสามลุงยุบยอมมาสุดลูโซลูโซสุดละอากูยี่มีรูปเดียร์ไหมทีเด็ดจะช่วยสุดยินดีปอล่าเลยเฮ้ยเวลาเงยสู้ไหมแชร์กันหมดเงยเดี๋ยวสู้ซาไปเนาะปีเดย์เออไปลูกขอมาดูยามาลูสุดคุยวันดาลูอีนั่นปีเดย์ดิทุ่มยามาสกับบงชีเดย์ฮ่าซาไปอารมณ์นะพี่เดย์มันลงปีเดย์ดิลากี้เมื่อลากี้ฮ่าเย็นนะกูจีเอ็มยี่สิบสี่มาเป็นป่าตัวอะไรลูกเอ็มยี่จีเนี่ยมาบิดาป่าตัวอะไรลูกเอ็มยี่ทับยี่ตัวอะไรเอ็มยี่เอ็งละกันเงยในชีนิมยงนั่นเนี่ยเขาเรียกว่าแชร์กันเงยเดียวเงยจิ้มเปลี่ยนลูกจ้าละอ๋อซาไปเนาะเลยเนี่ยดูดิอ่ะซาไปมาเนาะดูดิอ่ะมาเอาปีมาเลยเราบ้างล่ะเนี่ยเนาะปีมาเลยเอายาเลยดูบ้างฮะตะคุยนักกูยาเลยตะคุยเลี้ยงกูยาเลยอ๋อโลบารีทวันนี้ละยินเนาะปัสสันนี่เลยยาละทวับปีบารีโอบยาเนาะเอ้ยนะยันเจ้าเสียกาวเนี่ยครับเนี่ยเนาะท้ายนี่ผมจะมาเรียกป่าละยาจีเว้ยเอ้ยนะเนี่ยประตูคุยเนี่ยชี้ดีละเอ้ยนี่มาเกิดที่นี่เจ้าเสียกาวเนี่ยID เนี่ยปอลาพี่รอ ID นี้เป็นอย่างเว็บไซต์อยู่เนี่ยปอลาพี่รอประสานมาพี่ประตูมาไต่ลุ่มยาวเลเบลมาไต่สาวเลยตัวมึงป่าตัวอะไรลุ่มดิส่งมาอะไรลุ่มดิป่ามาลุ่มยาอะไรลุ่มดิทำยาจีเอริเนี่ยเนี่ยตัวฮะมาเก็ตตีมาจันทร์รูปลงว่ามีคู่อาถาลุ่มยาเลยใครมีมุมชีเดมาเก็ตตีกูพี่เดทำยาจึงการยาสองอันพี่ขนาดลีปอพี่รอเปียกว่าอะไรเนาะไอ้รอไอ้เทมาอะไรมาขยันตีกับบ้างแกถ้าสุดที่เนี่ยมันติดจะเฉยจันทร์เลยนี่สิตรงมาร์เก็ตติ้งจ้ะเราเนี่ยสิตรงพิเศษดิบลูมอยู่เลยทีนี้น้าเราเนี่ยดูดิตัวใจละมีน่ะติดละยีโชล่าเขมียะก้าวโซล่าเขมียะทีนี้โควิดพี่เดตัวมาได้ได้ดูดิสิละทีนี้โควิดพี่เดอเวมส์โซยีมาช่วยได้ดูดิสิละมาสิบ่าวถ้าตัวยีเนี่ยสิเนี่ยจ้ะเรามาพิมันนี่ตรงยามิพิเศษดิบกูดูได้อ่ะตรงนี้เลยไอ้ลูกตรงยีเนี่ยกงน้อยยีเปลี่ยนเวยยีกงน้อยยีเนี่ยเวยยีเปลี่ยนปีเช้ายีตราทีนี้กูยิ่งสมรู้สิตัวใจละใจละไปกงไอ้เราเปลี่ยนมวยละสักสักหม้อสุดเลยกงมีมามวยเลยช้ามาเวียมาเลยไอ้เราเวียนเวียกูด้วยโจชิแม่เนี่ยมาเอาน้องชีเดลูเวียจ้าละเวียนกูด้วยโจจ้าเวียชีเดปัสสันปานเนี่ยชีวิตเต้นเนี่ยชีวิตเปลี่ยนแม่เนี่ยมาเวียต้องจ้าละเวียไอ้ลูไหนมาพิมพ์หนึ่งต้องเสียอะไรพิเศษสุดตัวลูไหนซีวายามเย็นนั่นลูตัวเล็บตัวอะไรเนี่ยเย็นนั่นลูเล็บซีซีมชีเดตัวมลูเวียนเวียเลยยี่สิบขายมามุตาสิยี่สิบအကျိုးခံစားခွင့်ရတာဖြစ်ပါတယ်ခင်ဗျအဲ့တော့ကျွန်တော်တို့နေ marketing 3မျိုးထဲမှာကျွန်တော်တို့ရွေးချယ်တင်းတဲ့အရာကပါတယ်ထုတ်ကုန်ပစ္စည်းထုတ်လုပ်တဲ့ကုမ္ပဏီရှိရမယ်ပြီးရင်တရားဝင်ဖွင့်လှစ်ထားတဲ့ကုမ္ပဏီမျက်ဝါထင်ထင်ကိုယ်အစိတ်မှာเนาะကုမ္ပဏီတစ်ခုကုမ္ပဏီတွေလည်းထောင်ထားတယ်အောင်မြင်တဲ့သူတွေလည်းရှိတယ်ထုတ်ကုန်ပစ္စည်းတွေလည်းကိုယ်လက်နဲ့ကိုယ်ချီနဲ့ကင်ခွင့်ရှိတယ်အဲဒီလိုကုမ္ပဏီမှာ marketing အစစ်မှန်ဖြစ်ပါတယ်ဒီနေ့နားထောင်နေတဲ့မိတ်ဆွေတွေထဲမှာတကယ်အောင်မြင်မှုကိုပန်းနဲ့ချီပြီးလိုနေတဲ့လိုချင်တဲ့သူတွေတန်းနဲ့ချီပြီးရနေတဲ့သူကိုယ်တိုင်ဒီနံပါတ်1ဆိုတဲ့နေ့စဉ်ဆုံးပစ္စည်းတွေတုံးနေရင်ねအောင်မြင်မှုကိုရေးစေခိုင်မာမှုတွေနဲ့အတူဖတ်စင် income စစ်ကိုလိုချင်တယ်ဆိုရင်နံပါတ်1တော့ marketing ကိုရွေးချယ်ဖို့လိုတယ်အဲ့ဒါကတော့ဆက်ဆက်မောကုမ္ပဏီမှာပဲဖြစ်ပါတယ်ခင်ဗျမှတ်ထားတော့ညီလေးတို့ဆက်ဆက်မောကုမ္ပဏီကနေ့စဉ်ဆုံးထုတ်ကုန်ပစ္စည်းတွေထုတ်တယ်ဟုတ်ပြီနော်ကုမ္ပဏီချိရဲ့တက်ပြီအောင်မြင်တဲ့သူကိုယ်တိုင်ဒီနေ့လက်ထိုင်ပြောနေတာအဲ့တော့မိတ်ဆွေတို့နံပါတ်1ကိုရွေးချယ်ပါ marketing 3မျိုးထဲမှာကျန်တဲ့အချက်ကိုရွေးကျန်တဲ့နှစ်ချက်ကိုမိတ်ဆွေရွေးချယ်တယ်ဆိုမိတ်ဆွေဘွားမှာပြောင်းလဲမှုရှိဆိုတော့ကျွန်တော်ကိုစမီးပြောရည်တယ်ဟုတ်ပြီဒီနေ့ကျွန်တော်အနေနဲ့ marketing စီးပွားရေးလုပ်မယ်ဆိုလို့ရှိရင်လည်းကျွန်တော်တို့အဲ့ဒီစစ်မှန်တဲ့ marketing ဆိုတာရေးစေးအောင်မြင်မှုတန်းနဲ့ချီပြီးရတယ်ဆိုတော့ကုမ္ပဏီဆိုတာကဘယ်လိုပုံစံမျိုးလဲနောက်ပြီးကျွန်တော်လည်းပြောပြပေးမယ်ဒီနေ့ကျွန်တော်တို့အောင်မြင်မှုကိုတကယ်လိုချင်တဲ့သူကရွေးချယ်မှုမှန်ကန်မှုလိုပါတယ်ခင်ဗျာရွေးချယ်မှုမှန်ကန်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ဘလောက်ထိအောင်မြင်မှုရပြီလဲဆို1000ကနေပြီးတော့800ရာခိုင်နှုန်းထိကျွန်တော်တို့အောင်မြင်မှုရနေပါပြီခင်ဗျာ။တရားပြောမယ်နော်။စစ်မှန်တဲ့ marketing ကိုရွေးချယ်မှုမှန်သွားတဲ့တစ်ချက်လေးမှန်သွားတာနဲ့ကိုယ့်ရဲ့အောင်မြင်မှုဆိုတာ1000ကနေပြီး800ရာခိုင်နှုန်းထိကိုအောင်မြင်မှုကိုယ့်လက်ထဲမှာရနေပြီခင်ဗျာ။ကျန်တဲ့40ရာခိုင်နှုန်းသို့မဟုတ်30ရာခိုင်နှုန်းကတော့ဒီနေ့နားထောင်နေတဲ့မိတ်ဆွေတို့
ม่สวยรู้เนี่ยอดเวขอมังกันมุเนี่ยอดเวขอก้าวหมูมุเนี่ยกูบลูลงยากไม่สวยเนี่ยนี้สนิทจะลงส่องมังกันมุมันไม่สวยไม่สวยตายา 100% ออมมีบาบิคุณยาสิน่าอย่าบล็อกที่ยีบาอยู่เฉยมุมาไล่ดาเนี่ย60 80อย่างเงี้ยเนาะออมมีบัวกูละแท้ย่องนี่ปิสรทีนี้ไม่เสียรู้ยื้อเฉยมุมันกันมุรู้แหละเอริโลมันกันเนี่ยมาร์เก็ตติ้งยื้อเฉยมุมันกันมุอัจฉะ9ฉะปี้ส่งในกลุ่มนี้โหไม่เสียรู้ยื้อเฉยมุรู้แหละครับนัมเบอร์1โกลงนี่ในกลุ่มนี้มาทุกกลุ่มปิสิดิสิล่ะเนล่ะญาล่ะหลูดันต้มไหนล่ะยื้อเฉยตะปุรู้แหละทีนี้ไดนักงานมามาร์เก็ตติ้งเนี่ยอัญญาจิชื่อได้กูจีซัมมิ้งโกไดบีเฮสโดยกลุ่มนี้มาลงแค่ได้4,900ยินอ่ะแหละปิสิ6မျိုးပဲရှိတယ်တခု2100ပေးရတယ်ပစ္စည်းတခုကိုစမေးကိုတိုင်းရင်းခဲ့တယ်ဆက်ဆက်မောကုမ္ပဏီမှာမလုပ်ခင်တော့ဘာဖြစ်လို့လဲချမ်းသာခြင်းလို့အားပါတယ်ဟေ့ချမ်းသာခြင်းလို့9000ဝန်းကျင်ကျွန်တော်ရင်းတယ်ပစ္စည်း6မျိုးပဲရှိတယ်ဘာပစ္စည်းလဲမိန်ကလေးဟွာကြီးစေးယောက်ျားလေးဘာဆေးတွေလဲမသိဘူးအဲထားလိုက်ပါတော့ပစ္စည်း6မျိုးပဲဒီနေ့ကျွန်တော်မြင်မယ်ပစ္စည်းတခုကို2100ပေးရတယ်3000ပေးရတယ်တော့နိုင်ပါမှာလူတန်းစားမယူ။ဗာပစ္စည်းတွေလည်းစီဂျိုသွေးဂျိုကင်စာအင်္ဂလိပ်ရင်သားကြီးစေးယောက်ျားလေးဘာလဲမသိဘူးစေးအစီကြစေးတစ်ခုတစ်ခုကို2,300ပေးရတာ။နေ့စဉ်နဲ့ညပစ္စည်း6မျိုးပဲဘယ်သူသုံးနိုင်မလဲတို့လိုစင်ရဲသားတွေတို့လိုနေ့စားလုပ်စားနေတဲ့သူတွေပတ်စံမစီစင်မပြေတဲ့သူတွေဘယ်သူမှမသုံးနိုင်ဆိုဒီလို marketing ကိုတောက်လုပ်မိတယ်ဆိုရင်ကုမ္ပဏီစီစင်မှုလည်းပတ်မှာမလွယ်ဘူးခင်ဗျာကိုကြီးစမင်းနေနဲ့3,000ကြာခဲ့ပါတယ်အဲ့ဒီကုမ္ပဏီမှာပါချလို့လဲဆိုတော့အဲ့ဒီကုမ္ပဏီမှာချမ်းသာခြင်းတက်လို့တော့လေကိုရွေးချယ်မှုနံပါတ်1ချက်လွဲသွားတာပါလေထုတ်ကုန်ပစ္စည်းတွေကလူတန်းစားမျိုးမတုံးနိုင်ဘူးပစ္စည်းလေးကနည်းနည်းပဲရှိတဲ့အတွက်မှကိုကြီးဈေးကွက်ဖောက်ရတာအယံခတ်တယ်ကိုကြီးလိုချမ်းသာခြင်းနဲ့သူပတ်စံကြီးစုထားတဲ့သူကကြတော့ရင်းနှီးနိုင်တော့လေကိုကြီးဝယ်နိုင်တော့လေတခြားပေါ့ဝင်ခြင်းကလူတွေမဝယ်နိုင်တဲ့အတွက်မလို့ကိုကြီးနေနဲ့ကြဆုံခဲ့ရပါတယ်အဲ့ဒါရွေးချယ်မှုနံပါတ်1မှားသွားလို့ပါခင်ဗျအဲ့တော့ဒီနေ့ကိုကြီးလိုမျိုးပဲတခြားသောဟာလာကုမ္ပဏီတွေမှာပါတဲ့စေဝါတွေပဲရှိတယ်နေ့စဉ်စားမှုကြီးတော့အနိုင်နိုင်ဖြစ်တယ်ဒီစေဝါတွေပဲရှိမယ်ဆိုရင်ဘယ်သူသုံးနိုင်မှာလဲအဲ့တော့ကိုကြီးမအောင်မြင်ခဲ့ဘူးချားကုန်ဒီမှာကလုတ်ခဲ့တာဆက်ဆက်မောမလုတ်ခင်တော့လွန်ခဲ့တဲ့4-5 နှစ်ဝင်းကျင်တော့လုတ်ခဲ့မှုပါတယ်ရွေးချယ်မှုတက်လွဲသွားတာကြောင့်ကိုကြီးမအောင်မြင်ခဲ့ပါဘူးခင်ဗျာနော်အဲဒါကြောင့်မို့မိတ်ဆွေတို့သွားစမ်းမနေနဲ့ဒီနေ့အတွေ့အကြုံနဲ့လည်းပြောပြတာအဲအဲ့တော့ဒီနေ့ကိုကြီးတို့ရွေးချယ်မှုမှန်ကန်သွားပြီးဆက်ဆက်မောမှာဘာလို့ကိုကြီးတန်းတဲ့ချီပြီးတလားကိုအောင်မြင်တာလဲကိုကြီးတလားကိုအနည်းဆုံးဘတ်10သိန်းထက်ရနေတာမပါလို့လေကိုရွေးချယ်တာမှန်ပါလေနံပါတ်1ချက်ပါလေပစ္စည်းရမျိုးပေါင်း100ဝန်းကျင်လောက်ရှိနေပြီကိုဆက်ဆက်ပေါ်မှာနော်70ကျော်လို့100ဝန်းကျင်တောင်ရောက်လာပြီမျိုးစုံလူတိုင်းမဖြစ်မနေကျွန်တော်တို့ဟလာကျမကြီးမကောင်းတဲ့လူတွေအတွက်ရှိမယ်ဒါမှမဟုတ်ကျမကြီးကိုဆောက်ဆောက်လူတွေအတွက်နော်ဥမာပေါ့ကိုကြီးတို့ဆိုရင်ဒါအရွယ်အိုနေပြီဒါပေမဲ့အရေးမတွန့်ချင်သေးဘူးအရေးပြအဲ့ဒါဆိုရင်ရှိတယ် small collagen တို့ SOD တို့ဒါကြမ်းမကြီးကောင်းကျင်တဲ့သူအရွယ်တင်ကျင်တဲ့သူနုပြိုကျင်တဲ့သူရှိတယ်ကိုကြီးကယောဂတယ်မဟုတ်ဘူးယောဂမတယ်မဖြစ်ဘူးဒါပေမဲ့ကြမ်းမကြီးကိုစောက်စောက်တယ်ဒါပေဆိုတော့မအိုကျင်သေးဘူးနော်အဲ့ဒီလိုမျိုးကြမ်းမကြီးကိုစောက်စောက်လို့သူတို့ကြမ်းမကြီးမကောင်းဘူးကြမ်းမကြီးမကောင်းတဲ့သူတွေရှိမယ်တချို့အဲ့ဒီလိုလူတွေစက်ပေါ်မှာ supplement ဆိုတဲ့ဓာတ်စာရှိတယ်ခန္ဓာကိုယ်မှာလိုအပ်နေတဲ့ vitamin တွေကျစီပေးဖို့အတွက်ကျွန်တော်တို့ထောက်ကုန်ပစ္စည်းတွေရှိတယ်အဟုတ်ပြီကျမရေးလည်းကောင်းတယ်ကျမရေးလည်းမဆောင်းဆောင်းနေဒါပေမဲ့အလှပါကြိုက်တယ်မိန်းကလေးတွေအခန်းကြီးဆိုရောင်းစုံလိုက်တာတွေပိုက်တာတွေအပြင်မှာလည်းသူတို့တုံးနေတာပဲနေ့စဉ်မိန်းကလေးတွေကထမင်းစားပြီးမှအမအူညနေတက်ပြီးမှအလှပြင်းတယ်အလှပြင်းမှထမင်းစားတာအလှကြိုက်တယ်အဲ့တော့မိမိရဲ့ပေါ့ဝင်ချင်မှအလှကြိုက်တဲ့သူတွေဆိုလို့ရှိရင်လည်းနှခန်းကြီးလေးဆိုရင်မိတ်ကလေးလိမ့်နေပတ်စံရတယ်နောက်ကြားလေးတော့မလိမ့်နေပေါ့လိမ့်ချင်တယ်ဆိုလည်းရတယ်မိန်းကလေးတွေလိမ့်လိမ့်မယ်ဒါကအလှပကြိုက်တဲ့လူတွေနှကန်းကြီးဆိုတဲ့လူတွေအတွက်အလှပကြိုက်တဲ့လူစကင်ခဲတွေအတွက်ချစ်စီရှိတယ်။ကဲနှစ်မျိုးရှိပါဘူး။ဘော်ဒီရှီယာနေ့စဉ်မျက်နှာတင်မှာသွားတိုက်မရေချိုးမဲ့။ကုံသွားပြီးလဲလူတိုင်းပြောင်းဝင်နိုင်တဲ့တရားဘက်လေးဝယ်ပြီးတော့ပိန်းနဲ့ချီပြီးတန်းနဲ့ချီပြီးပြန်ရမယ့်ခွင့်လန်းတွေကိုမြင်နေတယ်လေ။နေ့စဉ်သုံးနေရတာပဲ။ဒီနေ့ဆက်ဆက်မောမှာမသုံးနဲ့ပြင်မှာသုံးရမှာပဲ။ဒါပေမဲ့ဆက်ဆက်မောကုန်ပြီးမှာထုတ်ကုန်ပစ္စည်းတွေအဲဒီလိုနေ့စဉ်မနက်မိုးလင်းရမိုးချုပ်ခေါင်းကနေအခြေဆုံးသုံးလို့ရတယ်ကျွန်တော်တို့ပစ္စည်းတွေရှိပါတယ်ခင်ဗျ။အဲဒီအချက်ကြောင့်လဲကျွန်တော်တို့ကုန်သွားပြီးပြန်ဝယ်ရင်းနဲ့ marketing တွေလည်းပတ်နေတာ
เอ้ถ้ามันมีด้วยจังรู้นี่สิจังรู้ไอ้เช่นที่ได้ไอ้เช่นมาดีด้วยประกันเสียชีพไหมฮัลโหลตอนนี้เรียนมาด้วยเป็นอาชีพที่อาชีพใช่ไหมทรัพย์เป็นสิ่งด้วยยึดตั้งใจใช่ไหมฮัลโหลนี่สิสร้างเนี่ยสร้างเนี่ยอาชีพเลยเอ้ดีลูกทุกคนพิสิลูดัมซามาอยู่เนาะอยู่ไม่อยู่ต้องสวยลูกยากเลยทุกคนพิสิมีอาชีพใช่ไหมคอมมูนิมาตาลีกงจีซีซีมุกเดียเล็บมุกเดียอันนี้ก็คือใครมาหมู่ยาสิมาเพียแต่ถ้ามูดีนี่กูยิ่งเอาเงินอะไรมาทุ่มซ้ำมูดีลูนัมเบอร์เด็ดเช่นทุกคนพิสิริมีอะไรดีนี่มันน่ะมูลินายดูได้กาแฟเต้าจ่าเลยซึ่งสมกาแฟเลี้ยงมวยนี่นะพักพาวิโดพิโอรันเนี่ยเป็นอะไรบีมันขันซ้ำไหนเราวิ่งลงลูเอาไหนเราต้องเช่นนี้สิบปอล่ะดูได้อะมันน่ะมูลินายกาแฟช่วยส่วนพี่ยังกาแฟเต้าซึ่งสมกาแฟซึ่งสมกาแฟเนี่ยถ้าสัตว์พี่พิโอรันนี่สิเนี่ยมีอะไรลุงอยู่มูลินายเนี่ยพอได้ไหมยิ่งชุ่มไอ้ที่เราทำกูมีสิ่งเดียวยากที่สุดเลยจังบลูนั่นว่ามาร์เก็ตติ้งกู้ซีซีซีมูลีอ่ะพอเราเป็นนี่ที่จ้าวจ้าวลูกแดงก็ตาเมียนั่นลงนี่เนี่ยยากที่จะจังบลูใครเนี่ยบ้าเลยขนาดเนาะโอเคนั่นบัตรที่ยูเอชเอบุกมันลูลูเลยเนาะมันกันบุไอ้ที่ลูกคอมมิชมาเอเนี่ยบีคอมมิชสิ่งเดียวเอคอมมิชจ้าวเนาะแต่บอกว่าเนาะเอคอมมิชจ้าวเนาะทุกคนมีสิ่งเดียวยากที่ထုတ်တယ်လူတန်းစားမျိုးတုံးဆဲလို့ရတယ်ဈေးနှုန်းလည်းမကြည့်ဘူးလူတိုင်းဝယ်နိုင်တယ်ကုန်သွားပြန်ဝယ်နိုင်တယ်အဲ့ဒီလိုကုမ္ပဏီတစ်ခုရဲ့နောက်ထပ် B ဆိုတဲ့ကုမ္ပဏီကတော့ကုမ္ပဏီပစ္စည်းမျိုးပေါင်း6မျိုးပဲရှိတယ်6မျိုးကအလှပပစ္စည်းတသားပဲဒီနေ့ကျွန်တော်မေးမယ်အလှကြိုက်ရတော့ဟုတ်ပါပြီပတ်စံမရှိဘဲနဲ့ဘယ်လိုလာမလဲဒီလောက်ဈေးကြီးတာပစ္စည်းတစ်ခုကို2000 3000ပေးရတယ်အဲ့ဆိုလုံးဝအဆင်မပြေတော့ဘာဖြစ်လဲဆေးဆက်ပြီးအောင်မလို့ရအောင်ဆိုစေတတ်ပဲကင်စားရပါစေတတ်ပဲမော်စိန်တို့ပါလို့စေတတ်ပဲယောဂသည်တွေမဟုတ်တဲ့ဒီနေ့နားထောင်နေတဲ့မိတ်ဆွေကအဲ့ဆေးကိုဘယ်လိုသက်သာဘယ်လိုသွားရအောင်မလဲခုဘေးနားမှာယောဂသည်တွေမှမရှိတာယောဂဖြစ်တဲ့သူမှမရှိတဲ့ဆိုရင်ကျမ်းမိတ်ကောင်းတတ်ပဲဘာလို့လုပ်မလဲဟုတ်တယ်မလားအဲ့တော့ခုနပြောလို့ A ဆိုတဲ့ကုမ္ပဏီကကြတော့ပစ္စည်းလူတန်းစားမျိုးတုံးဆွဲလို့ရတယ်အများကြီးစစ်စစ်တရားထုတ်တယ်နောက်ဆိုထောင်နဲ့ချီထုတ်မှာ B ကုမ္ပဏီကကြတော့အဲ့လိုမျိုးပစ္စည်းတွေကိုအလားဆိုတဲ့အလားဆေးဝါးဆိုတဲ့ဆေးဝါးပဲထုတ်တယ်ဆိုရင်မိတ်ဆွေတို့လုံမယ်ဆိုရင်ဘယ်ကုမ္ပဏီလုံမယ်ပစ္စည်းတွေအများကြီးတုံးဆဲလို့ရတဲ့ကုမ္ပဏီတစ်ခုပဲလုံကြမှာပဲဒါကြောင့်မို့ဆက်ဆက်မောအမှန်တည်းဆက်ဆက်မောမှာပစ္စည်း9အုပ်စုစီပြီးတော့အမျိုးပေါင်း70ကနေတရာဝန်းကျင်ရှိနေပြီဖြစ်တယ်တော်မလို့မိတ်ဆွေတို့လာမယ့်နာကတ်မှာဆိုလို့ရှိရင်ထောင်နဲ့တောင်းနဲ့ချီပစ္စည်းမျိုးပေါင်းတစ်ချက်ထွေပြီးတော့လုံမယ်စီးပွားရေးအကြီးစားရေးတစ်ခုဖြစ်တယ်တော်မလို့နံပါတ်1အချက်ကိုရွေးချယ်တာမှန်ကန်ခြင်းနဲ့ဆိုရင်ဆက်ဆက်မောကုမ္ပဏီမှာဒီအချက်ရှိပါတယ်ခင်ဗျာနံပါတ်2အချက်ကျွန်တော်ရွေးချယ်တတ်ဖို့လည်းလုပ်ရခင်ဗျာတချို့တွေပေါ့နော်ခုနကပြောကိုကြီးစိတ်ပိုင်းမပြောခဲ့လို့အတွေ့အကြုံမရှိဘူးမားကတ်တင်လုပ်လို့ဖက်စင်ခံလူချင်းတဲ့တထွေးတွေကပတ်စံ CV စီးခြင်းနဲ့ဒါပေမဲ့သူတို့ကပတ်စံတော့ရှိတယ်အတွေ့အကြုံမရှိဘဲနဲ့ကုမ္ပဏီတွေထောင်တဲ့ခါမှာလူတွေကိုဘယ်လိုစီမံခန့်ခွဲရမလဲမသိဘူးဘယ်လို view ဟာတွေချရမလဲမသိဘူးဘယ်လိုမျိုးရောင်းအားတွေဘယ်လိုမျိုးလူတွေကိုအောင်မြင်လောက်ရမလဲဘာမှ view ဟာလည်းမသိဘာမှအတွေ့အကြုံမရှိဘူးပတ်စံတွေအများကြီးတုံတုံဆိုလာပြီးတော့တန်ပေါင်းများစွာရှင်းနေဆိုလို့ရှိရင်မိတ်ဆွေတို့အောင်မြင်မှုရည်စီရမှာမဟုတ်ပါဘူးအောင်မြင်မှုတစ်ခုကိုရည်စီလိုချင်တယ်ဆိုရင်မိစေတို့ဒီနေ့လိမ်မြန်တစည်းရှိတယ်ကွာအယမ်းမဲအသစ်ချွတ်ချွတ်ကြီးတစည်းရှိတယ်ဒါပေမဲ့လိမ်မြန်မောင်းတဲ့သူကမောင်းတာမကြွမ်းဘူးတကယ်လိမ်မြန်အလှကြီးနော်ရှယ်ကြီးနော်ဒါပေမဲ့မောင်းတဲ့လူကတော့သူ့မှာအတွေ့အကြုံကြီးနှစ်ပေါင်းများစွာမရှိဘူးတပတ်လောက်ပဲရှိသေးတယ်တင်ပါလားအဲ့ဒီလိမ်မြန်မှာမိတ်ဆွေတို့တက်စီမလားဒါမှမဟုတ်နောက်တဲ့လိမ်မြန်ကြီးရှိတယ်သူလည်းပဲအရန်လာတယ်ဒါပေမဲ့အသက်ကြီးနေပြီ50လောက်ရှိနေပြီအသက်ဒါပေမဲ့သူကမောင်းလာခဲ့တာသူလိမ်မြန်စမောင်းလို့ရတဲ့အသက်အရွယ်ကလေးရပဲဘယ်အသက်အရွယ်ရရင်မောင်းလို့ရတယ်တော့မမီးနဲ့မှန်လိုက်အဲ့တိုင်းပဲဒါပေမဲ့သူရဲ့တက်တန်းဟာနှစ်ပေါင်းကြာခဲ့ပြီအတွေ့အကြုံရှိတယ်လိမ်မြန်ကိုမောင်းလာခဲ့တာမိတ်ဆွေတို့လိမ်မြန်တစီခုနကတော့အသက်50လောက်ရှိတဲ့အတွေ့အကြုံရှိတဲ့လိမ်မြန်တစီလိမ်မြန်တစီမှမိတ်ဆွေတို့စီးမလားဒါမှမဟုတ်နောက်ထပ်တစီကကြတော့ချောမောလာပနေတယ်လိမ်မြန်မောင်းသမားကောင်မလေးဆိုရင်ကောင်မလေးမှန်လိုက်ယောက်ျားလေးဆိုယောက်ျားလေးမှန်လိုက်ကောင်မလေးလည်းအဲ့လိုမှန်လိုက်ကောင်လေးတွေလည်းအဲ့လိုမှန်လိုက်သဘောဖြစ်နေဒါပေမဲ့လိမ်မြန်မောင်းသမားချောတယ်လာတယ်တွေ့ကြုံရှိအဲ့လိုလိမ်မြန်တစ်ခုကိုတန်းစီပြီးပေးစီမယ်ဆိုရင်အတွေ့အကြုံရှိတဲ့အသက်ကြီးတော့လည်းအတွေ့အကြုံရှိပြီးကျွမ်းကျင်တဲ့လိမ်မြန်မှာတက်စီမလားဒါမှမဟုတ်ချောလဲချောလှလဲလှတဲ့မောင်းနေတဲ့လိမ်မြန်မှာတက်စီမလားအတွေ့အကြုံရှိတာရွေးချယ်ခင်ဗျာမိတ်ဆွေတို့ဘယ်နေရာမှာရွေးချယ်ခြင်းလဲကိုကြီးဆမရတော့အသက်ကြီးကြီးပြီလေစီစရတဲ့သူမောင်းလာခဲ့တဲ့အတွေ့အကြုံကြီးချက်နေတယ်ဟာသ
ูเนี่ยจันทร์รู้เต็มมาเป็นกันซีมาเป็นกันเนี่ยมาเป็นลงจงเนี่ยดิมาชมมอลลาบาเป็นไหมตูมาไม่ชวนจีนะขนาดนี้เลยเนี่ยเมาตัวเองไม่รู้เรื่องไหมเนี่ยตัดไตเต็มนี่เนี่ยเนาะตูมาชวนจีมุมมิชินเลยเนี่ยจ้ามาเป็นดิมีอากูไอ้เราคุยดูอ่ะที่กายวิเชียมาพาเลยสิรอชวนจีมุมทีนี้จันทร์รู้ไอ้คนนี้ไปสิเนี่ยอุ้งอาสุดสิดาวตาสิริกิอาชมาเนี่ยอาสุดเนี่ยนว่ามาเกิดเองกูสักชาวเนี่ยทำมาเกิดด้วยจงซีบีดอเอามีเตรงนั้นนี่บ้างแต่เราเห็นวิพัฒน์ตรงนั้นนี่บ้างเอามีนี่เนี่ยดูเดียวพี่เดี๋ยวไอ้ยันเนี่ยมาสีมันขังไว้ได้เลยไอ้ยันตัวเร่ปาร์มเสียวเลยพี่เด็กไอ้นี่ตุลุตัวนี่เนี่ยดูเอามีนี่เนี่ยดูว่ากูโกงนี่มาแล้วไปดอเต็มปีเลยเอามีนี่เนี่ยดูเต็มปีไหมสุดีตูหลังสิได้ดูตัวไหมสุดบ้านเราดูนี่มาเอาเนี่ยมาตู้มาตุ้ยจงเนี่ยยาจีก็เนี่ยตุ้ยส่งตัวคู่ส่วนนี่น่ะเสียละจบวางเก็บไอ้นี่ลูกเอามีนี่ดีตุ้ยจงสิเก็ตเนาะตัวกรมนี่แหละเพื่อนตุ้งเตี้ยวเดี๋ยวโมเป็นเนี่ยน้องแท็กกรมนี่ไปเซ็นเตี้ยวเนาะคุณน้าเราดาวดาสุริกิยาชวนันเนาะดาวดาสิทวีกิยาชวนันก็ตู้เย่ยูชินี่อ่ะไม่สิรุนี่แหละเย่เนี่ยน้าท้องนี่บีบีป่านเนี่ยเสียเอาเป็นปาร์กุพี่เด้เท่าลูกเล็กพิสีมาไอ้ยี่ตุ้ยพี่พี่วาวาตุ้งกูเลยสิสีเลยน้ามามาเรียนตุ้ยจงชีเด้ตุ้ยจงกูคุ้มสุดนี่ป้อมน่ะเสียจ่อแก่บีเอามีมุสุนตะลากูปัดตองดังวิ่งจีนเอายาสีเดือดสแต่เจ้ามือจันทร์เราคู่ลมอยู่เอามีมุ้งดิยานี่เนี่ยตื่นไปได้แล้วสิไหนสาวเคยรู้พี่จันทร์เราแล้วเอามีนะโอเคเนาะเอ็ดดี้พี่น้องได้เที่ยวอาชีพดีเลยตู้นี่ไหมฮะซีอูมิสแตนด์ด็อกเกตนี่ที่เราวิจัยตู้หาส่วนเลยเนาะไอ้ยันเนี่ยมาตัวเองคอร์ดิสีมาร์เก็ตติ้งซีวายมาจ้วนจ้วนจริงจริงเนาะเราจะรู้เบลโลเซ็ปว่ากูพาวทรีนรู้สิเบลโลมีลูดีต้องสวยไหนเนี่ยไอ้ยีตัวเนี่ยสีน้องเบลโลโชว์ตาบีเบลโลคุณภาพไอ้ยีตัวเนี่ยเนี่ยบีในงานก็ทุ่มพาร์ลูยานะพิสิทธิ์พี่พี่อันยันซงเจ้าอามีบีเอามีมูดียาสีโบอัดวันยูฮาริชามาดาตัวเดียวตู้ฮาตู้เล็บตัวจงนี่แหละยาที่ชิเกช้ากุมนี่มาเลยยีนว่าสัสมอมรู้กินว่าส่วนนี้ตู้ช้ากุมนี่มาลูกเฮล่าปัดเล่าที่เอามีมูดียาเลยส่วนนี้โอ้ทิกแดนสุกุระนั่นนี่สตายาสีเกเรตู้เดียวว่าทิกแดนสุกุนั่นนี่สตายสุระตอนดังสกิลเนี่ยยาวขึ้นมาไอ้ที่พี่งูจะนอรุ่งลงเงาตรงเงาอาเดมาด้วยจังมาไม่ชินีนะทุกเรื่องคู่ลูกทูจังทำยังบีรอไอ้ยี่ชินสีบีเอาหนี้มุดตะลากูปัดปานไอ้ชีบียาเอาไอ้ด้วยขอเขาหนี้ยี่ชินีสีเอาเป็นจ้าปีเกเรสีอัวสุนีเลยเว้ยเนาะในงานซีอาเซียนในงานคุยมาเลยสุดที่กูอยากสิเกล่ะนั่นเท่าสักสิเนาะพอเล่าที่จ่อเลยไอ้ลุงโยไอ้ยี่ชินสีเจกงนี่ไปเซนน่ะอู้ซีมาจันทร์รู้ลงลูกจันทร์รู้ลูกมาด้วยจังมาไม่ชินีนะทุกเรื่องเอามีเนสระฉันตะลากเนี่ยไอ้เราจะเอากรมนี้คู่เราเลยสิไอ้เยชินเลยเสียไหมไอ้ด้วยจงเลยเสียไหมวิ่งเต็มปีเลยรัดด้วยคอเลยกรมนี้ไปสิไม่เอาเลยสิท่ามุมเนี่ยปีดอกเป็นกันจีเนสิกูเลยเสียไหมครับเนี่ยไอ้เราจะช่วยกรมนี้มาก็เลยไอ้พี่เลยกรมนี้ไปสิเนี่ยด้วยจงนี้มามาชิบขาดจ้าหรอไปรู้สิมันขั้นกว่าอย่างไม่ติดน้าไปส่งเนาะตู้เนี่ยไอ้พี่ร้านเลยเจ้าอาริจ่าเลยไปรู้วิวหามันมาช้าตัดได้ขาดจ้าหรอเจ้าอาริจ่าเลยน้าไปส่งกรมนี้ไปเลยอะไรสิ่งอย่างเป็นจะช่วยส่งรู้สิเนาะบรรลุมิวแต่เตียหุ่นเตียบางที่มาบรรลุเรื่องแม่สุราอยู่ตรุ่นนี้เนี่ยด้วยจงมีชีวิตเล่าอินเล่าอินเนี่ยน้าไปส่งน้องจ้าส่งตัวอะไรโซเซปีวีดีเตียงไรเดียเนาะจันทร์รู้ดีมาร์เก็ตติ้งนี่สุดเลยเราทีเดียวกงนี่คู่มาบ่เนาะพี่สีมาเข้าเห็นเลยรู้ยากเลยคุณนะกงนี่ไปสิเนี่ยด้วยจงมีชีวิตกงนี่ไปสิเนี่ยเยี่ยมมีชีวิตกงนี่ไปสิเนี่ยมาเข้าบุษย์ไปต้องมาเลี้ยรู้ไม่เอาคุณนะมาพี่รู้กูอีสามีเบียวอะไรทีนี้กูอีสามีเบียวอะไรแต่แกด้วยจงนี่เนี่ยกูอีสามีเนี่ยตั้งเงินเดียวจะช้ากูมีกูมาตะลุกเขยเลยคู่มองกูเนาะตูลุกเขยละบอกยังน้องว่าตูหายันโจซาเลยน้องว่ามาก็ดีเนี่ยตีเสาเตะตูรู้เลยเอาไม่เอาเลิกเตะลาดีจ้าลาเลยเนี่ยมาพี่เลยสรุปที่ซีดีซีจ้าลาเลยปีวีดีจ้าลาเลยกูมางาปีวีอะมันเนี่ยมาลีปีวีป้ายไปยาวเลยกูมางาตะทองไปยามเนี่ยมันน่ะทองขึ้นละไอ้ลุงอยู่พี่ซีรีส์ซีตัดได้ PV ได้จ่าได้คําอะล้ออเซมไม่ดีนาวไปส่งบลาวที่สู่ว่าเลยส่วนกุมนี่ปိတ်ไล่ได้คําแล้วไม่รู้กุมนี่ซ้องเนี่ยดิสีมันขั้นกว่ามึงจะรอตูบลาวที่เปล่าเลยอ๋อเนี่ยงาออมมีจีนรู้ตัวลุบดาบ่เนาะกุมนี่ปိတ်ไล่ได้คําไม่รู้ซัดตัวมาเลยไอ้ตัวออมมีมู้ยีสิไขมามู้ตูเล็ดซุบเล็ดไก่เนี่ยบ่รู้กุมนี่ปိတ်ไล่รู้กุมนี่ปိုင်สินนี่จ่าส่งตัวแกรู้นาวไปส่งตูแลจ่าส่งตัวละဒါပေမဲ့ဆက်ဆက်မောကုမ္ပဏီမှာကရေစေအတွက်ကုမ္ပဏီခုဆိုရင်9နှစ်နဲ့ကျွန်တော်တို့33ရုံတော့ဖွင့်နိုင်ရဲ့ဒီကိုဆက်ဆက်ပြီးခုဆိုရင်ကုမ္ပဏီကအများပိုင်ကုမ္ပဏီ limited ဖြစ်ပြီးတော့ပြည်သူအများပြည်သူကနေပြီးတော့ယုံကြည်စိတ်ချတဲ့เนาะဒီသ
ตามบางอย่างส่วนกรมในปัจจุบันยิ่งไปแล้วมาตีทองไหนเก็บกันเนี่ยคุณเลือกสิมาส่วนมหาชนสุดเลยจันทร์รู้เนาะ Public Company Limited จะคุ้มพี่ได้ทั้งหมดรู้เรียบว่ามายี่สิบใครมาบุกตัวไอ้ยันเนี่ยมาจงลงจงเส้นชาติไหมคุยรู้ไม่รู้เกี่ยวกับไหม Public Company Limited สุดละต่อยงต่อยงสกิลต่อยงต่อยงไอ้ยาดูเนี่ยไม่ยากกันเนี่ยฮะงาอะไรรู้ไม่บ้างเนาะมีอะไรเป็นกรมนี้ Limited ฟิชเนี่ยฟิชเนี่ยสูบดมตัวเปลี่ยวลูไม่ยากเปล่าคุณแม่ตอนลงลุ่มยากคุณแม่อัชลักกับตีรีเนี่ยแต่ว่าสนิทจะยากไหนมาสิสีลากูพัสผ่านชัดลู่ยามาชัดตาไหนมาคุณพิจารณาอย่างไรอ๋อไม่ถามเลยป่ะทีนี้ซาซามองกงนี้ยี่สิบใครมาหมู่บ้านลุ่มยุ่งจันโรตัดสินใจเลยสุยอักขุสุยมหาชนลูกคนเลยจันโรพับลิสคัมลีลิมิตเต็ปที่เดออันยาเป็นกงนี้ลิมิตเต็ปอันนี้เป็นกรมนิลิมิตาส่วนใหญ่ปัจจุบันสี่เดือนตัดทีเดียวกูได้เนาะยงจีสิ่งชายเราเดเซียวิ่งวิ่งไปเดบีนโอเปนโอเปนพูดหาอะไรอันนี้จีไอ้เนาะทีลมยูเนาะแต่อันนี้เป็นกรมนิลิมิตาส่วนใหญ่คุณพิจารยาบุสระมาเลยบุคุกงซัซซัมกรมนี้อ่ะไอ้ที่ลมมาเลยเนี่ยยาบุเลยเอาจบแค่ไหนกันบีพีเด็ดรับรู้ไม่สิรู้อยู่ที่เชียร์แมนนับเป็นนิชกาคอมมูนิสต์คอมมูนิริมาอาจารย์ติ๊กขาคอมมูนิสต์ท่าก้าวยามเองอาเยชินซี่ยามเองปีนี้ตัวรู้กูได้สี่มันแค่กูได้ตูดีพี่ยามเองเนี่ยจะชกคอมมูนิมาส่วนโฮชาแนงกามาคอมมูนิไปเสียกูจะเลยเรียทีแนงกามาเนี่ยแต่บอกมาแล้วเมื่อยูรูแนงกามาพูดไหนวะคอมมูนิไปเสียยูรูแนงกามาเนี่ยเด็กวะกูจะเลยเรียไทม์แมนเนี่ยวะเจ้าตนาที่คุณพูดเด็ดซีวายจะมาเรียพี่อรุณเมื่อส่วนอพอไม่ยาวตัวเนี่ยตู้ยังมันจะมาเรียตัวมันเองจะมาตัวพอยาวเฉียนเลยยาวไหมกูยังพิจารณาดีแค่เคลียร์กรมนี้ไปเฉียนสียาวเฉียนมายาวไหมไอ้เนาะเอามาเนี่ยเนี่ยปีวาเนี่ยช่วยยาวเลยใช่ไหมปีมูดีเลยสิเดอะไม่รู้เนี่ยแต่สิ่งกันที่นี่เลยทีนี้ไม่ใช่รู้กูปีวเฉียนกันปีเมื่อส่วนแต่สิ่งกันเนี่ยได้ยัยเวลาลูจีเลยได้ยัยเป็นลูจีเลยได้ยัยสวัสดีละแต่สิ่งกันสวัสดีละมากูสามีกูชิดเดลูพี่อมเองปะใครใจไม่สุดว่าชิดเดลูมาพี่อมเองเนี่ยกูเดียวยาวใครอะไรเนี่ยมิ้นชิดเดลูตัวพี่อมไปกูสามีกูงาชิดเดลูตัวอ่ะสิ่งกันลูกคนเลยได้ยัยสุดอะไรกูสามีเนี่ยงาชิดเดลูดีลูมีอู่ปะการนุ่มนาพี่อมเนาะดีอยู่เด็กชิมีเนาะคือสามชิดเดสุดละงาเนี่ยเสียพี่อมละโอเคมีด้าสุดเลยเนาะปีนี้ตีนี้เนี่ยพี่อมนี่เลยกูจีเลยพี่อมเด็กกูสามีนี่เนี่ยน่าดับไอ้ดูได้ยังไงสุดาไอ้ลูกลูกเยอะละกูพี่ต้นน้ำพี่เดชสุดเลยทีนี้สัสมองกูมีมาไปรู้อาณาจักรสิเดได้แต่แกลูกพี่ต้นน้ำพี่เดชสุดยงสิเดกูมีไปเสียเลยเนี่ยนะยงนี่ล่ะตูนั่นตัวเองกูพี่ต้นน้ำบาลเลสุดามาตีบาลเลสุดาบีกูมีไปเสียเนี่ยเปียวเนี่ยจะพูดว่าเนี่ยอ้าเปียวนี่ล่ะเลยได้ยังไงขมยาเส้นกับโมกุเนาะไอ้ดูกูมียงมาสัสมองกูได้กูมีกูได้เส้นลาบีดอจนเราเนี่ยนั่นที่ด้วยเด็กเนี่ยถ้าคุณกูเวฟพี่นี่ลูกกูเวฟไม่พี่จ้าบ้าและฉันเอายงลูกจีมาสุดแต่ที่อ่ะลาละนี่สินะเนี่ยซีโอจ้าจ้าซีทวีโอเอ็ดดี้ลูกกูมีไปสินี่แล้วกูมีซีซีมาด้วยเด็กปีนี้อะไรอยู่แล้วกูมีซีซีมาได้ยังตีบีเด็กเอ็ดดี้ลูกยูเนาะผู้สาวปีโดมาดีลูกยูได้ยังเล็บย้อนวินซีเด็กไม่วินซีเด็กตุ้ยเลยตุ้ยอะไรไอ้ที่ลูกอยู่จันทร์นี้วิเชมมันแกมุเลยลูกว่าอะไรกันเนี่ยฮอบบี้ราศีจันทร์นี้ตัดตีบาเวกงนิกูกงไปไปสิงคูเรงเนี่ยยังดีไทยนี่นะมุตุโกได้จันทร์นี้ตีบีได้ตุ้ยเลยเนาะยืนชี้เชียร์ลูกดามพี่เลยนั่นแบบนอกจากกงนิไปสิงซีโก้สุลุสิงเลยดาตเก้กูจันทร์นี้ยังว่าดีตุ้ยจะพูดว่าเนาะยิ่งมันจะได้ใครมาพูดว่าเพราะว่าได้ไปดูน่าเลยพูดว่าตเก้กูตีบีได้สตันยูอับบิสเนวิทไวน์ตีนยาดีสุลเลยเบ้นั่นล่าจีตงล่าจีตีบีได้พี่ไปเลยกูโกบีโยกันเนี่ยมุลูถ้าไม่แม่มาจามีลาบีโยไอ้ที่มาตัวเองกูบอกว่าไอ้เด็กเป็นไอ้ชิมันจะดีกว่างารู้เป็นลูซี่สัตว์เศร้าในยามเลยสุดาหูไม่สิรู้นี่เนี่ยแต่พอเป้าตามมาพี่ป่าเลยเนี่ยฮอบบี้ถ้ามันบีดอจันทร์นี่เนี่ยวิเชียรมุ่งมันการมุ่งรู้ละแต่แกยงเสียแม่สีใบเราได้ขามาจันทร์นี่เนี่ยนับต้องวิเชียรแม่ยาบาลเลยสุดาจันทร์วิเชียรมันการมุ่งรู้ละก็กงมีที่คู่มาปนน้องยี่สิบใครมามุ่งตัวเลิกเตะมาเลิกเตะป้าเอาแต่ตีจีด่าเลยตู้ยงเนี่ยเนี่ยคุยกันไหมยงแต่ยงพูดในส่วนโดยรามหูกันเนี่ยป้าเนี่ยชีบีดอจันทร์นี่ยงนี่วูอันนี้ตามมองยังส่วนเนี่ยตีสาวอะไรพี่เด็ไอ้ดิโน่เนาะไอ้ดิลุงยูยงอันยาจีพูดในสุดเลยทีอ่ะทีนี้ลาพูดไปน้ำนี้เปล่าตอนไม่กงมีมั่วไม่ใช่หรือเยอะเจ็ดแต่บุญรู้เลยขนาดที่เรากงมีเดียนยาจีพูดในแต่ยงแต่ยงหุบปั๊บตามมองยาสว่างเรากงเลยไอ้ดิลุงกงงานในปัจจุบันจนเราซีไว้จะมาอยู่แต่ปั๊บเราไม่ใส่ใครพี่ตาสุบีแต่ปั๊บเราไม่ใส่ใครขนาดแต่เราที่กองเลยจนเราเนี่ยคุณเนาะ
ซีบอยซะซะหมอมาเลยไอ้หลูยงแจ๊กแก่เนี่ยมาตัวผัดไตซีแมผัดตองเอาคือคนละနိုင်ငံกูเพิ่นน่ะเนาะส่วนอินโดนีเซียรู้ภาษาอ่ะอ้ายနိုင်ငံนี่ทัดเฉอูมั้ยအခုဆိုထိုင်းမြန်မာလာဝကမ္ဘောဒီးယားဗီယက်နမ်စင်ကာပူမလေးရှားဖွင့်ခုနှစ်နိုင်ငံနောက်ထပ်မှန်ပြီးတော့အင်ဒိုနီးရှားတို့အိန္ဒိယတို့ဘာတို့ထပ်ပြီးတော့ချဲ့သွားအောင်မှာဖြစ်တယ်ဒီနှစ်ခုနှစ်နှစ်အတွင်းလေးမှာရုံပေါင်း30နဲ့3ယောက်စဂျွန် very good အရန်တော်ဒီနှစ်ကိုပြပြမယ်ချားကုမ္ပဏီမှာဆိုရင်နော်ရုံတွေကမရှိဘူးနဲတယ်တချို့ကုမ္ပဏီဆို stock kit လို့ရုံတွေဖွင့်တယ်အဲ့ဒီလို stock kit ရုံတွေဖွင့်တာကဘယ်လိုလဲကုမ္ပဏီပိုင်ဆိုင်တွေက live ဖွင့်ပြတယ်ထင်တာမဟုတ်ဘူးကိုစီးပွားရေးလုပ်တဲ့သူတွေကိုပတ်စံနဲ့ကိုဖွင့်ကျင်တယ်ဆိုရင်အဲ့တော့စီးပွားရေးလုပ်တဲ့သူတွေကဒါကိုကဒီစီးပွားရေးမှာလာပြီးတော့ join တဲ့ခါမှာကုမ္ပဏီကမထုတ်ပေးဘူးကိုကကိုလောရမယ်ဆိုကိုရထားတဲ့အမြတ်ကကိုပြန်ပြီးထားမယ်ဆိုဘာထူးလဲတချို့ကုမ္ပဏီမှာနော်ကိုကြီးပြောမယ်ဒီနေ့ကိုကြီးတို့ပြောနေတာပေါက်ရလည်းပြောနေတာမဟုတ်တကယ်မျက်စိနဲ့တွေ့ပြီးတော့တချို့ကုမ္ပဏီမှာနာမည်တော့မခေါ်ချင်တော့ပါဘူးအဲ M လို့ထားလိုက် MM အဲ့ဒီကုမ္ပဏီတွေဆိုရင် stock kit တွေရှိတယ်ဆိုမဲ့သူတို့ရဲ့အောင်မြင်နေတဲ့သူတွေသူတို့ကထပ်ပြီးတော့ရင်းနှီးပြီးတော့သူတို့ကဘယ်လိုခေါ်မလဲသူတို့ sign တဘောမျိုးလုပ်လိုက်တာအဲ့ဆိုအရင်ကြီးတွေအများကြီးမကုန်လားကုန်တာပေါ့ဒီနေ့ဆက်ဆက်မော်မမလို့ခင်ဗျာတပတ်မှရင်းစားမလို့ရုံးနေနေရာတိုင်းလိုက်ဖွင့်တာပြီလားနေနေရက်ရက်မှာဖတ်တိုက်စီမဖတ်တော့ဝမ်အော်ချင်းမိုင်းအာအယူတရဖတ်တရချုံအာကျွန်တော်အော်လို့မနိုင်တော့ဘူးအလိုမျိုးဖွင့်ထားနိုင်ပြီးနိုင်ငံတကာဖြန့်လဲဆိုတာနော်အနေနဲ့ရက်မှာလိုက်ဖွင့်တာဆိုတာတော်တော် scale မဟုတ်ခင်ဗျာချက်ကုန်ပြီဖွင့်တာ150ရှိပြီရုံးအလောင်းမရှိဘူးခင်ဗျဆက်ဆက်မော်ခုနှစ်နှစ်နဲ့ရုံးအလောင်းရှိတယ်ဆိုရဲရန်မိုင်းတယ်အဲ့တော့ကျွန်တော်တို့အနေနဲ့ကုမ္ပဏီတခုမှလုပ်လို့ရဆိုရင်ကုမ္ပဏီတကယ်ကိုမျက်စိစိတ်မှာအလောက်ဖွင့်နေ ਉਹ လဲဖိချာသုံးသက်ဆုံးဖြတ်တတ်ဖို့လိုတယ်။တချို့စီးပွားရေးတွေမှာဆိုရင်ကုမ္ပဏီတော့မဖွင့်ဘူးတဲ့လား။ website တွေပါ website တွေလည်းမရှိဘူး။ကိုလည်းမမြင်အောင်တခုခုပြဿနာဖြစ်နေဆိုရင်ဘာမှတော့တိုင်မယ်။ဆက်ဆက်ပေါ်မှာယုံစီးတယ်ခင်ဗျာကိုယ်ကိုယ်တိုင်သွားတိုင်လို့ရတယ်ခင်ဗျာ။တကယ်လေခုမှတက်တင်မျက်မြင်ရှိတယ်လေသွားပြောလို့ရ၊ကြံလို့ရတယ်ပြောလို့ရတယ်လေအယုံမှာ။အဲ့တော့ကျွန်တော်တို့ရဲ့ယုံများများရှိဖို့လိုရဲ့။ယုံနည်းနည်းရှိတဲ့ကုမ္ပဏီနဲ့ယုံများများရှိတဲ့ကုမ္ပဏီပေးကုမ္ပဏီမှာမိတ်ဆွေတို့လုပ်ရင်အောင်မြင်မယ်။ရုံးများများရှိတဲ့ကုမ္ပဏီမှာလုပ်တာမိတ်ဆွေတို့ကြိုက်တဲ့နေရာမှာသွားအခုဆိုရင်ကိုယ်ပြဖွဲ့သားဆိုဖတ်တိုင်းမှာလည်းရှိတယ်ချွန်ဘူလီမှာလည်းရှိတယ်မလေးစားမှာရှိတယ်တွေ့တယ်မလားစီးပွားရေးလုပ်ရတဲ့နိုင်ငံတကာနေရာအများကြီးရုံးနေဖွင့်တာလည်းတွားဒါကြောင့်မိတ်ဆွေတို့အနေနဲ့တကယ် marketing မှာအောင်မြင်ခြင်းလေဆိုရင်ကိုယ့်မျက်လုံးနဲ့ကြည့်ရုံးရောဖွင့်ရလားပတ်စံတစ်ပိန်းပေးတယ်နှစ်လအတွင်းနှစ်ပိန်းပေးတယ်နေစာလောက်ကထွက်စရာလည်းမလိုပဲနဲ့နေစာလောက်ကလုံနေတယ်ပြောရနှစ်ပိန်းရနေစာလောက်ကမထွက်ဘူးအယုံမလွယ်နဲ့ယုံကစိနေတာတော့မိတ်ဆွေတို့အောင်မြင်တဲ့သူတွေရှိနေတာတော့မိတ်ဆွေတို့မယုံဘူးဆိုလေပေါ်မှာတိုင်မဆောင်နေနဲ့ယုံလည်းပဲနားမှာလည်းမရှိဘူးဘယ်နိုင်ငံမှာလဲဟိုယူရိုနိုင်ငံလားဟိုဂျပန်နိုင်ငံလားလို့ပြောနေရကိုမျက်စိမှမြင်ရတာတကယ်ပြဿနာဖြစ်ရင်ပမာတော့တိုင်မယုံလည်းမရှိပဲလေမမီးနဲ့အဲ့တော့ကျွန်တော်ရွေးချယ်မှုအချက်၃ချက်မှန်ကန်မှုဆိုရင်ကျွန်တော်တို့တကယ်တက်သိမျက်မြင်တက်သိနဲ့နည်းနည်းရရမှဒီကုမ္ပဏီကယုံနေဖွင့်ရလားတကယ်ရှိရလားဆက်ဆက်ပေါ်မှာတကယ်ယုံရှိရတကယ်ကိုတိဆောက်ထားတာဖြစ်တယ်ပြောမလို့စီးပွားရေးလို့သမားတို့နည်းနည်းရရဘယ်နိုင်ငံမှာမဆိုလုပ်လို့ရတယ်ခင်ဗျာပြီးရင်သင်တန်းတွေရှိတယ်အခုကိုဗစ်ကာလမို့လို့ကိုဗစ်ကာလမရှိကြွားခဲ့ပါ free သင်ပေးတယ်ခင်ဗျာအရင်မှတရခဏ်ညာတယ်ကျွန်တော်တို့ပညာသင်တန်းတွေအောင်မြင်နေတဲ့သူဒီကိုယ်တိုင်ကပတ်စံဝင်ဝင်ရတဲ့မီဒီကိုလက်သင်ပေးတာဖြစ်တယ်အဲ့တော့ကျွန်တော်တို့ရွေးချယ်တဲ့ဘဝကုမ္ပဏီတစ်ခုကကုမ္ပဏီရုံးနေအများကြီးဖွင့်ပြီးတော့သင်ပေးတဲ့သင်တန်းတွေလည်းစနစ်တကျရှိရမယ်ခင်ဗျာနော်အဲ့ဒါကြောင့်မလို့ဒီနေ့ဆက်ဆက်ပေါ်မှာအဲ့ဒီအချက်ရှိရခင်ဗျာဒါကြောင့်မို့မိတ်ဆွေတို့တကယ်ကိုစမ်းမင်းတို့ပန်းနေချီအောင်နေနေဆိုရင်ရွေးချယ်မှုအချက်၃ချက်ထဲမှာဒါပါတယ်ခင်ဗျာရုံးနေပြင်ပြီးတော့ပညာသင်ပေးတဲ့နေရာဆိုတာရှိဖို့လိုတယ်ဒီနေ့ပညာသင်ပေးတဲ့နေရာရှိတာတော့မှတချို့လူတွေကြဆုံးနေတာညံ့ဖြစ်နေတာမလုပ်ကြတာတချို့လူတွေမအောင်မြင်ကြတာတချို့ကုမ္ပဏီတွေမှာသင်တန်းဆိုတာဘယ်နှမသင်ရမှာတော့မသိဘူးသင်တန်းဆိုတာပါလဲလို့မေးကြည့်တော့သိပတ်စံရတဲ့ဤစနစ်တကျမှန်ကန်စွာနဲ့အတွေးခေါ်ရစလုပ်ငန်းစနစ်တီတီကြကြမမကန်ကန်နဲ့လောရမဲ့ချက်တွေကိုသင်ကြားပို့ချပေးရရပြောနေတဲ့သင်ပေးတဲ့လူကပတ်စံတကယ်ရနေတဲ့သူကြီးလက်သင်ပေးတာအဲဒီလူနေရာရှိနေတာတော့လူတွေတချို့မအောင်မြင်ကြတာ။ဘာဖြစ်လို့လဲ?သူတို့မှမသိတာ။အဲဒီတော့ရှိနေတဲ့လူတွေတောင်မှလာအောင်မြင်တဲ့သူတွေရှိရတော့မိတ်ဆွေစင်ညာကြီးဒီလိုသင်တန်းတွေမရှိတဲ့ကုမ္ပဏီတွေလေပေါ်မှာတိုက်ဆောက်တဲ့ကုမ္ပဏီတွေသင်တန်းစနစ်တကျနဲ့သင်ပေးတဲ့နေရာတွေမရှိဘူး။နေရာတွေကုမ္ပဏီမှာတလုံးမျက်စိအောင်မြင်မယ်လို့ထင်တာ။စဉ်းစားအုံနောက်ရှိတယ်ဆိုသိပြီးတဲ့လူကြပိနဲ့ပန်းနဲ့ချီရနေတယ်သိပြီးလားနော်ဟုတ်ပြီရွေးချယ်မှု3ချက်ပြီးနေရွေးချယ်မှုနံပါတ်4ချက်လိုတယ်ခင်ဗျာဒီနေ့ပေါ့နော်ကျွန်တော်တို့ဒီကုမ္ပဏီတစ်ခုမှကျွန်တော်ရွေးတော့မှဆိုရင်အရင်းအများကြီးလဲကျွန်တော်ရေးစရာမလိုပြီးလို့စီရင် ID တစ်ခုပဲဖွင့်ရမယ်ခင်ဗျာ1 ID 1 world ကုမ္ပဏီတစ်ခုနဲ့ဘယ်နိုင်ငံမှာတော်တော်ဆက်ဆက်မောကုမ္ပဏီရှင်းနေမှာပစ္စည်းဝယ်ခွင့်ရှိတယ်
ကျွန်တော်တို့လောက်ခွင့်ရှိတယ်မြန်မာပြည်ပြန်လဲလောက်ခွင့်ရှိတယ်ထိုင်းမလေးစားသွားလဲလောက်ခွင့်ရှိတယ်ဘယ်စင်ကာပူသွားလဲလောက်ခွင့်ရှိတယ်အဲ့တော့ကျွန်တော်တို့ဒီနေ့နံပါတ်4ရွေးချယ်မှာပါလဲကျွန်တော်တို့လူတိုင်းလုံးလုံးရတဲ့လုံးလုံးလွယ်တဲ့ကျွန်တော်တို့နှစ်လိုင်းသွားစနစ်လည်းဖြစ်တယ်လို့တချို့ကောင်ကြီးနှစ်လိုင်းသွားတော့စနစ်ပဲနှစ်လိုင်းသွားစနစ်တိုင်းပဲကောင်းမယ်လို့မထင်နဲ့ထပ်ပြီးတော့နောက်ထပ်မျက်နှာပြင်တစ်ခုရှိသေးတယ်ဒါဆိုဟာဆက်ဆက်မော်လဲနှစ်လိုင်းသွားအောင်မြင်လဲဆိုငါတို့လည်းချားကောင်ကြီးနဲ့နှစ်လိုင်းသွားအောင်မြင်မယ် no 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 အဲ့ဒီတစ်ခုတည်းကတချို့ကောင်ကြီးမှာကားလိုင်စင်နဲ့လည်းဖွင့်လို့ရတယ်ဆိုင်ကယ်လိုင်စင်နဲ့လည်းဖွင့်လို့ရတယ်မြန်မာပြည်အလဲခီပတ်စပို့နဲ့လည်းရပါတယ်နိုင်ငံကူးလက်မှတ်သိတယ်မလားမဲဆောင်တဲ့တို့ကောင်ကဒီမဲဆောင်တဲ့တို့မြောက်နေတဲ့ကူပဲဆိုစအောင်မပါအဲ့လုံလို့ရတယ်ဘွာလည်းလုံလို့ရလုံလို့ရမှာပေါ့ AC အတွက်စဉ်းစားတယ်လူတယောက်လည်း ID ဘယ်နှလုံးဖွင့်ဖွင့်နေဘယ်စစ်ဘလို့နေမလဲဒီနေ့အဲ့ဒီလိုကုမ္ပဏီမှာတချို့ဆိုရင်ငား ID ဖွင့်နေ corner ID ဖွင့်နေဆက်ဆက်မောမှာ ID တစ်ခုတောင်မအောင်မြင်တဲ့သူတွေရှိတာစီးတယ်ဒီနေ့ ID တွေတော့များတာ ID တခုလည်းနဲ့နှစ်လိုင်းသွားစနစ်တောင်တချို့လူတွေမလုံချင်ကြတာမလုံနိုင်ကြတာတချို့လူတွေပြောတာမစိုးစားချင်ကြတာအဲ့လို ID တွေအများကြီးဖွင့်လို့စဉ်းစားကြပါစဉ်းစားကြည့်တော့ဟို ID လည်းဖွင့်လို့ရဒီ ID လည်းဖွင့်လို့ရတယ်အဲ့ဒါကိုစဉ်းစားချင်ရေးစီပါ ID တွေများတယ်နေလဲ ID များငါလည်း ID ပဲဖြစ်ချင်တယ်လို့လည်းဖြစ်နေလူလည်းငါမသိငါလူလည်းနေမသိနေလည်းပါလေဒီငါလည်းပါမသိငါမှ ID တွေများပဲနာငါသွားမယ်တဲ့ဒီငါမသိစင်စားဒါမဲ့စစ်မှန်တဲ့ marketing မှာအချက်လေးချက်တမရွေးချယ်ဖို့ကနှစ်လိုင်းသွားပိုင်နေတယ်ဖြစ်တယ်လို့ ID တစ်ခုပဲလူတယောက်ကိုဖွင့်ရမယ်နောက်ထပ် ID ထပ်ဖွင့်လို့မရအောင် ID တစ်ခုတည်းနဲ့သွားမှာကျွန်တော်နောက်ထပ်ပတ်စံနေရှိလို့ ID မလိုဘူးပြီးလို့ရှိလို့ရှိရင် तू ကဘယ်မှာတယောက်ညာမှာတယောက်ကိုလိုအောင်မြင်တဲ့သူတွေကိုတွေ့လို့ရှိရင်ကိုလိုမျိုးပေါ့နော်အောင်မြင်တဲ့သူကိုကျွန်တော်တို့အနေနဲ့တည်တည်ဖြစ်စီမတည်တည်ဖြစ်စီအောင်မြင်လို့ရပြီတို့ကိုခေါ်တဲ့သူကိုဘယ်တယောက်ညာတယောက်အောင်မြင်အောင်ကူညီပေးတို့အောင်မြင်လဲကိုလည်းအောင်မြင်ပြီဆရာများတာလားခင်ဗျဘယ်တစ်ဖက်တည်းပဲကြီးထွားနေလို့မရဘူးညာတစ်ဖက်တည်းပဲဆင်တန်နေလို့လည်းမရဘူးနှစ်ဖက်လုံးချိန်ဝင်လို့ပဲများများတတဖြစ်ပြီးတော့ကျွန်တော်တို့ကူညီပေးရမှာဖြစ်တယ်တို့တွေအောင်မြင်ကိုလည်းအောင်မြင်အဲ့တော့တကယ်ကိုမျှတတဲ့ဒီပလန်ပေါ့နော် binary ပလန်ဖြစ်တယ်လို့စီကံရှိတဲ့ပလန်လည်းဖြစ်တယ် ID တစ်ခုပဲဖွင့်ရမယ် ID အများကြီးမပြီးဖွင့်ဘူးကိုပြောမယ်နာမည်တော့ပြည်စုံလို့ C ဆိုတဲ့ကုမ္ပဏီမှာ55ခုတော့ဖွင့်လို့ရတယ်ဒီ line ပြေးွားလိုက်ဟို line ပြေးွားလိုက်နဲ့ပိုရောင်ရောင်ပြေးရောင်ရောင်နဲ့ဘာဖြစ်လဲမြောက်တက်ကိုင်းတယ်မှတ်ထားအဲ့တော့စစ်မှန်တဲ့ marketing မှာဆိုလို့ကျွန်တော်တို့က binary လဲဖြစ်ရမယ်ယူလဲယူစင်ရမယ်တရားလဲညှတာရမယ်နှစ် line သွားစင်နေပြီးရင်တဘာဝကြားဆိုတာ ਨੇ လူတိုင်းလူတိုင်းမှာလူတွေကြီးပဲလိုက်ခေါ်တာမဟုတ်ဘူးလူတိုင်းလူတိုင်းမနဲ့မိုးလေးမိုးချုံ300ပတ်နဲ့အသိမ်းပြီးကိုကြိုက်တဲ့ပစ္စည်းလေးတွေဝယ်တော့၃သွားကုံသွားကုံသွားပြီးပြန်ဝယ်ဝယ်ပြီးရင်ကုံသွားကုံသွားပြီးပြန်ဝယ်နေ့စဉ်မဖြစ်မနေသုံးစားတဲ့ပစ္စည်းတွေနဲ့လဲပတ်နေတာကြောင့်မလို့ဒီနေ့မိတ်ဆွေတွေနဲ့ဒီနေ့ပုံလေးပုံကြီးကြီးပါအဲ့ပုံမှာဆိုမိတ်ဆွေတိတဲ့လူစီတယ်လို့မတိတဲ့လူလည်းစီမယ်ကိုကြီးသမီးပြောမယ်မတိတဲ့လူကများတယ်ဘာဖြစ်လို့သူတို့တွေအဲ့လိုမျိုးအထုတ်ပြီးနဲ့ပစ္စည်းတွေတောင်းဝယ်ကြတာလဲဘာဖြစ်လို့လဲမိတ်ဆွေစဉ်းစားကြည့်ကိုကြီးသမီးနေနဲ့တောင်းဝယ်ခိုင်းတာလားသူတို့ဘာသူတို့သူတို့ရဲ့အခွင့်အလမ်းကိုလိုချင်လို့ကိုရေးကိုတာတုံးကျင်လို့ရောင်းကျင်လို့စားကျင်လို့လှူကျင်လို့ပေးကျင်လို့စသဖြင့်ကိုရေးကိုတာတဲ့သူတို့တော့ဝယ်တာလားဖေးကြတယ်ခင်ဗျဒီနေ့သူတို့တော့ဝယ်တယ်ဆိုတာအခွင့်အလမ်းကိုညင်လို့သူတို့သွားပြီးတော့ပောက်ဝယ်ကြတာဖြစ်တယ်သွားမိုးလင်းသွားအထုပ်ဆွဲသွားဝယ်လို့ပြောနေစရာမလိုဘူးခင်ဗျသွားမိုးလင်းကော်ဖီတောက်ပြောစရာမလိုဘူးခင်ဗျသွားရသွားကောင်းစော်တော့ပြောစရာမလိုဘူးခင်ဗျသူကနေသူတုံးရမဲ့ပစ္စည်းသူတုံးရင်းနဲ့သူ့ရဲ့ဘဝအတွက်ပြောင်းလဲဖို့အတွက်အခွင့်အလမ်းတွေယူတတ်တဲ့လူကသူ့အတူယူသွားလိမ့်မယ်ခင်ဗျမြူတဲ့တော့မသိဘူးဗောနော်ယူတဲ့တဲ့တော့သွားလိုက်မယ်ခင်ဗျအဲဒီလိုကိုပြောစရာမလိုပဲねသူတို့ကသူတို့တုံးချင်ရင်ねအခွင့်အလန်းတွေကိုလိုချင်လို့တုံးရင်ねသူတို့တုံးရင်ねသူတို့အခွင့်အလန်းတွေဝင်ဝင်တန်းနေချင်ပြီးကိုဆက်မလို့လိုချင်လို့အဲဒီလိုပစ္စည်းတုံးနေစီးပွားလုံးနေကြတာဖြစ်တယ်တော့မလို့တဘာဝတိုင်းကုန်စီစီးစင်းမှုကပြောစရာမလိုねသူကလည်းကုန်စီစီးစင်းမှုဖြစ်နေတယ်တကယ့်ကိုရိုးစင်းတဲ့ binary နှစ်လိုင်းသွားစနစ်ပဲဖြစ်ပါလေခင်ဗျအဲ့တော့ကျွန်တော်နေရွေးချယ်မှုနံပါတ်၄ချက်မှန်ကန်ပေါ်ရတယ်ပလန်ဟာနော်ညတာမှုရှိရမယ်ပြီးရင်ဖြစ်နိုင်တဲ့အနေအထားမျိုးဖြစ်ရမယ်ဘာကြောင့်ပြောတာလဲဖြစ်နိုင်မယ်ဖြစ်နိုင်ဒီကိုကြီးဆမင်း၃နှစ်နဲ့တလားကိုဘတ်တတန်းအနည်းဆုံးရနေတာသတိပဲကိုကြီးဆမင်းတရားလဲလားနွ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 ဒီနေ့ဒီကလူတွေမှာပညာသင်ပေးနေတဲ့သူတွေအများကြီးလားစင်ပိန်းနဲ့ချီပြီးတားနဲ့ချီပြီးရနေတဲ့သူတွေအများကြီးပဲခင်ဗျအဲ့ဒါကိုအဖြေကြည့်အဲ့ဒါဘာကြောင့်လဲနံပါတ်၄ချက်စီးကွက်ပလန်နှစ်လိုင်းသွားဘိုင်နရီနဲ့အတူကျွန်တော်တို့ခုနကဆေးကပြောခဲ့တဲ့အချက်တွေနဲ့ညီများလို့အခုလိုမျိုးအောင်မြင်တဲ့သူတွေညာတာဖြစ်ပါတယ်တပ်ပြီးစီးနေတာဖြစ်ပါတယ်ခင်ဗျအဲ့တော့နံပါတ်၄ချက်ကိုရွေးတက်ဖို့လိုတယ်
ตัดชุดดีนี่เนี่ยอ้าวมาเลยช้ากูมีมาเลยไบเนอรี่กูยี่เปลือกเลยไบเนอรี่รู้ไบเนอรี่เว้ยกูยี่ปรมาติชนนี่ชนนี่เปลือกเลยอะไรมันมีเนาะพิสิสีละยงสีละเอามีเนี่ยดูตัดเตชีละดีลุ่มยุแต่บางทีเอามีเนี่ยดูดีจนเราดูที่กงมีเสื้อสมองกงมีย้ายตัดรูเราไม่กงนี่สิเนี่ยมีอะไรมาไลน์ด้วยนี่อะไรวันด้วยนี่อะไรเทรนนิ่งปีนี่อะไรโอเคเนาะกูว่าเอามีมุดกูรู้จริงเลยสิกูซีมาเล่าตัวอะไรสีละกูจีสีเดียวสิกูเลยเอามีไหมมาสีบุสกูเลยไม่เอามีไอ้เราโก้เสียมาดีนี่ซะซะมองมาไม่มาบิดาท้ายนี่เอามีนาตีเนี่ยตานี่ชี้ยานี่ดูอันยาจีขมิ้นไอ้เราไม่สิรู้นี่เนี่ยมาโยงในจับบาดก็มาไม่ชิวไอ้เรายื้อเจ็ดบุ๋มมันกันนะก็รอเส้นมันเนี่ยมาเกตเองมาไปเนี่ยนี่นั่นไงตัวเนี่ยยาตาเนี่ยตัวเส้นนี้พี่บีโรมาถ้าลูได้ที่ลูลิปิสีเวตุ่มพี่อังกฤษเนี่ยที่ลูเล็บตัวละขมิ้นปัจจัยเนี่ยเป็นไรบียาเลยยาเลยยาถ้ามันเลยไม่ตีมันเลยไล่คนนี่ดามูน่ารักขนาดไหนซะซะมองมาไอ้ลูมาโหขมิ้นไอ้เราจำรู้จันรู้นับเป็นยุ้ยเฉดแต่บุลูเลยเป็นชาน้าเท่าเนาะยุ้ยเฉดแต่บุลูเลยจะโชคกลมนี่มาตอนเราเดรีเวไอ้ลุงยูมาห้องปนันไลน์นี่แล้วมันดิตูเบียวเด็กคนนั้นเสียยาเลยเสียยาเลยเสียนั่นเสียที่ยาอ้าซาซาโมมาต้องเสียแม่ปีเลยซาซาโมมาต้องเสียแม่ปีเลยจะช้ากลมนี่มาง้าเสียปีเลยคนนั้นเสียปีเลยไม่จีโอมไอ้ที่คนนั้นเสียนี่ไอ้ที่สังง้าเสียนี่อ่ะเบโรมาปีด่าเลยตูเบียวละไม่สุ่ยกูยิ่งทำไม่เป็นมั้งช่วงเดียร์นี้ดูจีน่าเป็นติ่งติชาร์ตินซีจามตีเอรีลูกเส้นปีเดสุราโอ้ลูกเส้นฐานในมือโอ้เป็นนักเส้นเป็นนักเส้นเป็นเล่าออมยินดีมาปีนะครับมันดูเอวครับเนี่ยอ๋อที่ชอบมันนายเส้นเอาอาสมมาต้องเส้นแบบปีเดจันนี่เนี่ยว่างาเส้นปีเดเส้นเส้นปีเดไม่สิบร้อยยามาเลยเส้นจ้าไม่สิรถรถซาซาโมมาเปลือยเสื้อคราวได้มวยมาไอ้ลูกปีดาละไม่สิเส้นจ้าเป็นนักเส้นเนี่ยเส้นเราลงมาละเนี่ยต้องเส้นเราลงมาละไปรถปีมาเลยแต่เมื่อตัวอย่างอันนู้มาเปรียบยาเบาขึ้นเนี่ยเนาะจะช่วยกลมดีเนี่ยตัวยันรู้ไปเฉลียวอากงรู้มาปอบยาขึ้นเนี่ยโยตินเราไปรู้เปรียวเลยเอรกัวนายมาเสียนะขึ้นเนี่ยทีนี้ซาซาโมมายูยูชิชิเลยนี่มาต้องซีปีเดสุเลยไหมแต่แกกูซึ่งซึ่งมามาตัวอีสามีนี่เนี่ยปานเนจิยาเลยสิวะเดี๋ยวงาข้าวทองสุจีนี่เนี่ยกูเนาะต้องซีนอจิวันจิจูจิตุยาลาซิงวิงวิมันเนวขึ้นเนี่ยคนนั้นเป็นสิ่งใดอาเตียมยาตาตอนนี้ซาซาโมมาโกลูออมมีจีเนตุกองซองมุยทวีตุรุกองซองผิดเลยสิตุรุออมมีกูและออมมีซาซาโมเตียมยาตาปิดาเวตะเกยะเลยทีนี้มาเส้น20ดิเส้น30ดิตาผิดเลยอะคูนี่ซาเปลี่ยนลงจาเลยคือโชคคู่จีดิมาออมมีดิตะเนตองมีสิชาโกมีมากูจิรุและเสร็จตวยดิสิเลยเอาดมล่ะไอ้นี้จีนนี่ปอตุยเลยอ๋อมิบลูและฉินิงาบลูและฉินิแต่จำรู้จันทร์นี่เนี่ยนับเป็นลิงเชียร์ยูเทปเลยนะนับเป็นงาชะกาจันทร์รู้สนิทพี่วิวเนี่ยตระหนักเราจะว่าพี่ไอ้สามชิ้นซิสเดมกองนี้ที่คุ้มมายี่สิเอาเมมโบตัวกูสนิทจานเนี่ยลูได้ไล่เล่าไหนเนี่ยตู้อยู่ไล่เล่าไหนเนี่ยด้วยกูเรื่องสนิทกูที่สาวบุญเนี่ยดีเนสซ์มองมาเนาะแต่ซัสมอลลี่ราชอะคาเดมี่สุดเลยจันทร์รู้เต้นได้ยาวมีชีเลยสุดเนี่ยแต่บอกว่าปุ๋ยสมัยอาบาร์ตัวจะมาไม่ชิวเอาเมมเนี่ยดูดีว่าตองลีงาชาวตัวด่านนี้สนิทดีด้วยตีนั้นนี่ชีเดียร์เอรีลูตัวรีตัวเนี่ยนะเส้นเส้นด้วยดัมลาเลมอยาวนี่เนี่ยเส้นเส้นเอรีลูตัวรีตัวเนี่ยตัวเล่าเลยตัวเอามีเนี่ยกูอีสานมิสูริสิยาวกาซาสุดดูอาจารย์บลูไดมูพี่นุ่นเลยกูอาจารย์อาจารย์พี่นุ่นเลยกันจ้องลีเดียร์จ้องตามมันนี่ยาเลยจ้องชอบตามมันนี่ยาเลยก็สั่นเล่าแค่ตัวจุ๊บจิ๊บแล้วตัวเอามีน่าเลยอ๋อจำมองมันนี่สนิทชีเดียร์เอรีนี่สนิทได้เล่าตัวเอามีเนี่ยกูจีตัวอาจารย์ถ้าสมมติพี่หนูเลยรู้เปียวเองกูวินาทองเลยเอาเมียนั่นดูดีเปียวกูอยากเอาเมียนจริงเอาเมียนดูดีเปียวดูรู้เอาเมียนดูดีด้วยดูด้วยเอาเมียนดูดีอยากอยากกูยิ่งสมิงเอาเมียนจริงเลยพี่หนูเลยยังอาจารย์พี่หนูเลยเอาเมียนะดูด้วยดูรู้เปียวตุบลุ่มเปียวตุบแบบตินะตัวคุยไรตัวเลยไอ้ดงเอรีรู้เปียวเนาะกูมีมาเอาเมียนี่เนี่ยดูดีตัวเกเรแล้วเคยรู้ยากเลยยากเลยเด้ไอ้นี่สิเนี่ยกูแต่ยังหาดูว่าเป็นสิ่งยุ่งจริงกูยิ่งสมิงไล่ลูกเคเรอาจารย์มาเอาเมียนเอรีรู้ไปกูมีคุมานี่สิเนี่ยสิรู้นี่สิเนี่ยมีเรื่องกงลีด้าเนี่ยตั้มยูงาตั้มยูลูกเต้ดูว่าพี่โอตั้มเต้ดูว่าพี่โอพี่โอตั้มเต้ดูว่าพี่โอซัสซัมโมมาอาซาซีบอยลูกเต้ดูเลยตรงลิงาชาวดาเบ้กูยิบลูได้มั้งพี่เลยตรงลิงาชาวดาเบ้บราวน์เลยตรงลิงาชาวดาเบ้คราวน์เลยดาเบ้อินฟลูเอนซ์เลยดาเบ้ดูได้ได้ลูกไหนเนี่ยซัสซิไปเลยสิเดียปีตินันนี่สิเดียดูได้ตัวลูกตินยูลูกก็ปีกูตู้ยูได้ลูกลุยเลยสิเนจานะกงนี่มานิสินิสว่าชีเดไอ้ลูนิสินิสชีเดกงนี่เนี่ยนิสินิมชีเดกงนี่มาเพ่กงนี่มาอ๋อมีมุ้งยาไหนเนี่ยลูไม่สวยเท่เลยสินิมชีเดกงนี่เนี่ยจ้าร้องมาลูกตัดเด็ดว่ามาลูกตัดโตสินิมชีเดกงนี่อ่ะลูกได้ไล่ลูกตัดเด็ดเรื่อยๆกูกรีเว้ย
อาพี่รู้แหละเชิงกันดูรู้เชิงกันดูนะซาลีด้วยซีพีลงตะปูตัวบุสนิดีตีเศร้าถามพี่ละโอ้ตาจ้ามีดีพี่ยาตัดดีโวยอะไรมาลงไหนเนี่ยยามีโมไอ้ลุงสุขุยดูแลมันลงไหนรู้จักพี่ยามาไม่ตัดอะโวยมาไม่ยาละด้วยจังมาไม่ชีละทำให้ซาซาโมมาพี่ยาตัดตามาตัดตาโวยยายาไม่ยายาเชิงกันดูนะซาทัดตันหลวงเลยนะซาอักงลงไล่ลงไหนเนี่ยรวยกูได้สนิทกูก็สมองกูมีมาซิสตันนิสเนี่ยไอ้ยังก้าวหน้าขึ้นมาปลาดีก้าวหน้าเลยฉันรู้ลุงกับโต้หนี้เราคุณรู้อ่อมีเนี่ยสมสินตาจีรบยาโต้ตาขึ้นมาโต้มาจีบีโต้มามวยละเอร่าสักสมองสนิทตายยงยงจีจีเนี่ยลูกเพลูสนิทก้าวหนุนิสเนี่ยตีนันหนุก้าวหนุดีลูกคุณรู้เจ้าไหนเนี่ยยิ่งชีวีคุณรู้ตั้งเนี่ยชีวีรอตั้งจุดตัดที่พี่นี่ละตั้งสิ่งตั้งพัฒน์ตั้งสุดามีมาวิ่งตีง่ายอันเนื้อโน่เออทีนี้ซิสเตอร์นี่ชีบูรุเลยผมนี่ขึ้นมาวีเดสมีภาษายาเลยภาษายาเลยยาเลยยาเลยตลาดพิมาตตัยยาเลยนลาดพิมาตตัยยาเลยสุดยอดโยมมาลุยเนี่ยขมยาโยมมาลุปงซาลุขันยาเลยเมฉันเอาสุดยอดมาขันยาเลยเมไม่สุดในขันยามาจ้าลุจันทร์ลุนี่เนี่ยมีตาสุดยูเดียสีไว้ไม่สุดยูจันทร์ลุนี่เนี่ยตาตะเกะพี่เอ็มันจันทร์ลุตาลุกเฮเดตัดดันยาด้วยจังหวะยาละอะคุณลุสินี่ก่อนหนึ่งชีโร่เฟสซีดีเลยอายุชินิชิลาได้คุยเพื่อนมาสู่เจ้าดมลาลูได้มูนิได้มูนิย้ายถั่วละบาปีโน่เนี่ยโกเลสนี่โกยงจิโลสนี่ตายเราเรียนนิสนี่ตายตัวรู้เลยนิสนี่ทำมาโกเท่เลยโกเลสเวเน่ตัวรู้เลยเวเน่ตะคุตัวรู้ดีเลยเอาเนี่ยโกเลสเอาเนี่ยก้าวละเอรีลูอายุชินิชิอมเป็นมีเนี่ยเป็นเดียนิชิเด็กเนี่ยดูเฉยแต่ปูรู้เลยจากกงนี่มาบาปีดามามาสีเบเน่ย่าเร่ย่าเร่ดูเลยแบบที่เชียงรายคนนี่รู้อัชชาวดูจริงอัจฉริยะพี่คุยตรีปีชิลูเนาะชิลูชิลูเดียวละซาซาโมกงนี่มาก็เล่าหนีนะชากงนี่มาตัวเองไอดีพี่แม่ไอดีพี่รบาพี่เลยชิลูดีส่วนนั่นมีอะไรดิผมมาแล้วตัวลูกสิมาปีที่มาแล้วพี่น่ารู้มีอะไรชงจ้ามันเลยเนี่ยอาเจ็ดตัวไหมไอ้รอจีนี่คุยใส่ปูรูเดียวละทีนี้ซาซาโมกงนี่มาจันโอรุนี่เนี่ยพาจังช่วยเชียร์อะไรมันแกเนี่ยเชียร์พาจังจันโออามีอะไรสิรอคุณอาจันโอเปียวรู้นับบังอ่ะซิสเต็มยูจินชิอ๋ออ๋อเนี่ยนี่แหละนี่ใส่ไปใส่อ่ะด้วยขอไปใส่อ่ะนี่สนิทดีพอเรายามแม่เจ้าอย่างก็รู้ถ้าตัวใส่ไปใส่อ่ะก็รู้หมดเนาะเป็นพี่ได้เป็นนั่นนี่ชิโร่อ๋อเนี่ยไม่เคยเอร่าชีวิตเฉยมันทำมูลเนาะนับแบบชาวจะเราคนนี้เนี่ยคอมมิวนิสต์คุ้มมาเร็วเดียวสิจะช่วยเด็กคุ้มมาปอเนี่ยคอมมิวนิสต์ตัวเร็วจ้าเลยคอมมิวนิสต์ไปรอบยาวเหมือนมาเลยมาตีตัวเร็วเลยไอ้เจ้ามาคุ้มตัวเร็วเดียวสิคุ้มเราไม่ตีดีอ๋อเนี่ยนี่คือปูเสียมันชิวทีนี้บ่เนาะนัมเบอร์6อัจฉินีขวินขาก้าวนี่ดิสัสสะมอมาโดสุญญ์มาดิอัจฉินีก้าวนี่มีโดสุญญ์มาดิสัสสะมออะเย็นเนาะ2013ขวินขาซาဆိုရင်ยုံอะไรเต๊ะๆเลยเว้ยโหมาคอนโดไตได้ๆเนี่ยมาตั้วပြီးတော့ออฟฟิศกันนี่ค้าပြီးတော့หลุดเลยเอ้ดิအချိန်တော့ကိုကြီးဆက်မတွေ့တယ်လုံးပါမဟုတ်အောင်မြင်တဲ့သူဆိုတာမရှိအဲ့ဒါအများဆုံးပဲယုံอ่ะလည်းเต๊ะๆလေးပစ္စည်းอ่ะလည်း2မျိုး3မျိုးပဲရှိတယ်အဲ့အချိန်မှာကိုကြီးဆက်မတွေ့တယ်လုံးပါမဟုတ်မိတ်ဆွေတို့လည်းလုံမှာမဟုတ်ပါဘူး။ယုံစရာမှမရှိပါဘူး။ဒါပေမဲ့ဒီနေ့ဆက်ဆက်မောကုမ္ပဏီမှာဒီလိုမျိုးကြောင်းလဲလာခဲ့။ခုနကကိုကြီးပြောခဲ့သလိုအများပိုင်ကုမ္ပဏီ limited နော်။ public company limited ဖြစ်ပြီးတော့တကယ့်ကိုယုံကြုတ်ကြီးတွေ၊ယုံကွဲတွေ၊ယုံများကြီးပဲရှိပြီးတော့စမတ်ကြထဲဝါနေတာ။ပစ္စည်းမျိုးပေါင်း70တရာဝန်းကျင်အောင်ထုတ်နေပြီဖြစ်တယ်။ဒါမှမဟုတ်အောင်မြင်တဲ့လူတွေလည်းအခုဆိုရင်မြန်မာပြည်သားကျွန်တော်တို့တွေတော့ထိုင်းလူမျိုးတွေရောဘာသာရွေးဘာသာမရွေးလူတိုင်းအောင်မြင်နေတဲ့အချိန်ပစ္စည်းလဲစုံပြီးရုံးလဲအများကြီးရှိပြီးအများပဲကုမ္ပဏီ limited ဆိုတဲ့ဒါဘွဲကုံတူအစီအမပြုခြင်းနဲ့တကက်ကြီးကျယ်ခန်းရတဲ့ကုမ္ပဏီကြီးတစ်ခုလည်းဖြစ်လာပြီးအောင်မြင်တဲ့သူတွေမိတ်ဆွေတို့ရဲ့မျက်စိစိတ်မှာမျက်ဝါးထင်ထင်နဲ့ပညာတွေလည်းသင်ပေးမိသားမှာမြင်ရတွေ့ရတယ်တကယ်ကိုအောင်မြင်နေတဲ့သူတွေစိတ်နေတဲ့အချိန်မှာမိတ်ဆွေတို့လောက်တာဒါအကောင်ဆုံးပဲခင်ဗျာဒါအကောင်ဆုံးအချိန်ဖြစ်နေပြီခင်ဗျာလက်ညှိုးထိုးပြရမင်းတို့ကုမ္ပဏီမှာအောင်မြင်လို့ထိုးပြလိုက်ဒီမှာထိုးပြလိုက်ထိုးပြလို့ရပြီတယောက်တည်းလားအများကြီးပဲခင်ဗျာကိုကြီးနှဝတယ်မှာမင်းတို့ apply နေလဲအောင်မြင်နေကုန်ပြီတက်ပုံကြီးခင်ဗျာမင်းတို့ apply နေလဲအောင်မြင်နေဒီဟုတ်တယ်မလားဒီလိုကိုစိတ်မှာ personal ဝင်ငွေတွေလည်းအောင်မြင်မှုတွေလည်းရနေတဲ့အချိန်မှာမိတ်ဆွေတို့ကခွင့်ကောင်းနေပြီအရင်တော့ခွင့်မကောင်းတဲ့အချိန်မှာမိတ်ဆွေတို့မလုပ်တာအခုခွင့်ကောင်းနေပြီမိတ်ဆွေတို့မလုပ်ရင်တော့ကျွန်တော်လည်းပြောလို့မတတ်တော့အခွင့်အလန်းဆိုတာယူတတ်ရင်ရမယ်နှစ်ခါမရဘူးဒီလိုမျိုးတော့နိုင်ငံဆိုတော့9နိုင်ငံရုံးဆိုလည်း33မျိုးအားလုံးဆင်းသင့်ဖြစ်နေပြီအောင်မြင်တဲ့သူရောရလက်ပြီးခေါ်လုံးဒီအချိန်မှာမိတ်ဆွေတို့ခွင့်ခါကောင်းဆိုတာယူတတ်ရတယ်ခင်ဗျယူတတ်ရတယ်ခင်ဗျ
ไอ้ยังน้องอะไรยงนี่มาจีกันว่ามาเอาเมียน้องไม่สิรู้นี่เนี่ยเราอยากขัดรู้น้าไปน้าไปมาน้างานเนี่ยน้าเซนเนี่ยมาไม่สิรู้เราไม่สิรู้เนี่ยไม่สิรู้สิมิวเด็กคนเราว่าสั้นๆมาเล่ากูน้ามาจ้าสิเนี่ยถ้าเป็นแม่ที่เชิงที่ข้ามาท่านเนี่ยก็มาดูยี่ตงนั้นสิเนี่ยมาตีดีเดือดย้ายขึ้นแล้วกันดูเจมิสานี่เนี่ยก็ก็มาเปรียบย่าดีเดือดน้าเลยแต่พอป้าเอามาเปรียบย่าในเนี่ยตัวมันมีอนิจจ์ดีเนี่ยสีเนี่ยอันยาจีในงานยาเรียมาเลยอันยาจีแบบขมยาประชาในงานนี้มาเลยยามาบิดาสุดกลางลูกตมารีลูจีเนี่ยขึ้นหน้าขึ้นหลังกองสอนไรลูจีเนี่ยเอ็ดดีมาไม่สุดจีรู้กูขึ้นหลังกองเฟย์กูมีเล็กเวรวายที่ใช้ที่ข้ามาเอามีมุดที่ชูจ้าไม่สุดกองนะไอ้สุดขึ้นหลังกองนี่น้าไม่ยาวเนี่ยสั้นสั้นโมมาแต่เราเท่ๆว่ามันเอามีเนตุสีนี่แต่ชาในยาเรียมาน้ายาวรู้ว่าเราน้าด้านน้ามาไม่ยาวเนี่ยที่ลูกเบียวแล้วเนาะအခုဆိုလို့ရှိရင်ဒါတကယ်ကိုဒါအောင်မြင်နေတဲ့သူတွေသင်ကြားပို့ချပေးနေတယ်။နံပါတ်9နံပါတ်6ပြီးပါရင်နံပါတ်9မိတ်ဆွေတို့အနေနဲ့ကုမ္ပဏီတစ်ခုမှာအောင်မြင်မှုလိုချင်နေဆိုရင်အဖွဲ့အစည်းကောင်တစ်ခုရှိဖို့လိုတယ်ခင်ဗျာ။ဒီနေ့ကိုကြီးဆမ်းမင်းတို့တွေအတွေ့အကြုံမရှိဘူး။ကိုကြီးဆမ်းမင်းတို့ရအထပ်ပါမှာဆိုလို့ရှိရင်ဒါဖီနုံတို့နော်ဖီပူတို့ဒါဆိုရင်ဒါပန်းနဲ့ချီဒါဖီနုံလို့ဆိုရင်သုံးလေးသိန်းရနေပြီဒါဖီပူလို့ဆိုရင်သိန်းနဲ့ချီရနေပြီဒါကိုကြီးတို့ရဒါနော်ဒါ upline တွေဒါ leader assistant တွေဒါဖြစ်တင်လို့ဆိုရင် diamond တွေ4သိန်း5သိန်း6သိန်း6သိန်း9သိန်းရတယ်ဖြစ်တင်လို့ဆိုရင်ဖြစ်လို့လည်းဆို9သိန်း10သိန်းဒါ agent ဆိုရင်3သိန်းရတယ်ကဲစဉ်းစားကြည့်ဒီလိုမျိုးမသိတဲ့နေရာတွေးခေါ်ပိုင်းဆိုင်ရာစိတ်သက်ပိုင်းဆိုင်ရာလုံးဤပုံစံဖက်ဖက်ကနေပြီးတော့သူတို့တွေအနေနဲ့ကိုယ်တွေမသိတာတွေကိုယ်တွေမလုံနိုင်တာတွေကိုပန့်ဖို့ကူညီပေးတဲ့အဖွဲ့အစည်းကောင်းစီဖို့လိုတယ်အဖွဲ့အစည်းကောင်းမရှိရင်အောင်မြင်မှုဆိုတာရမှာမဟုတ်ဘူးဒါကြောင့်မို့ဒီနေ့ကိုယ့်ရဲ့ upline အစင်စင်နဲ့ဒီပြခေါ်စစ်စစ်နေအားလုံးကိုဒီညာကျေးဇူးတင်ပါတယ်ပြောချင်ပါတယ်ဖွဲ့စည်းစီမအောင်ဖွဲ့စည်းကောင်းမှုလို့တယ်ခင်ဗျဒီနေ့ချားကုမ္ပဏီမှာမိတ်ဆွေတို့ဒီလိုမျိုးကိုမသိတာညီကောင်မောင်မတွေလိုမျိုးသင်ကြားပေးဖို့မေတ္တာစည်စနာနဲ့အောင်မြင်မှုလက်တွေခေါ်မယ်အဖွဲ့စည်းမစီမိတ်ဆွေတို့မအောင်မြင်ဘူးနော်ဆက်ဆက်မောမှာချားကုမ္ပဏီနဲ့မတူတဲ့အပချက်တီးကပါတယ်တယောက်ကိုတယောက်ချစ်ခင်နဲ့တယောက်ကိုတယောက်စည်းလုံးနဲ့တယောက်ကိုတယောက်ကူညီတယ်ဒါကြောင့်မကိုကြီးတို့ရဲ့အဖွဲ့စည်းရာဆိုရင် upline ထိုင်းညီတို့ရမြန်မာပြားတွေမနှိမ်ဘူးမြန်မာပြားတွေချစ်တယ်သူတို့တွေနဲ့ညီတွေမောင်တွေလိုမျိုးပဲကိုကြီးစောက်စောက်ပြီးတယ်ကိုကြီးတို့မတိတဲ့မတက်တဲ့အရာတွေလည်းဟိုးအစာကလေးကကိုကြီးတို့မအောင်မြင်ကလေးကနေပြီးတော့ဘယ်လိုသင်တန်းတွေလုပ်ပေးဘယ်လိုမျိုးနည်းပညာတွေဘယ်လိုမျိုးနဲ့ကျွန်တော်တို့လက်တွေခေါ်ခဲ့တာဖြစ်ပါတယ်တကယ်လို့ဖွဲ့စည်းမကောင်းမှဆိုရင်ကိုကြီးဆမင်းဆက်ဆက်မောမှလည်းအောင်မြင်မှာမဟုတ်ဘူးခင်ဗျာဆက်ဆက်မောပုံမှန်မှာ6ချက်ကောင်းပြီဒီနံပါတ်9ချက်မကောင်းဘူးဆိုရင်အောင်မြင်မှာမဟုတ်ဘူးဒါပေမဲ့ဆက်ဆက်မောမှာ6ချက်ကောင်းပြီတဲ့ပြင်မှာနံပါတ်9ဆိုတဲ့အချက်အဖွဲ့အစည်းနဲ့ပန့်ဖို့ကူညီပြီးလက်တွဲခေါ်တဲ့နော်အဖွဲ့အစည်းကောင်းနေရှိတယ်နော်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ marketing မှာရေးဆွဲအောင်မြင်မှုလိုချင်နေဆိုရင်ဒီ9ချက်ပြည့်စုံတဲ့ကုမ္ပဏီမှာမိတ်ဆွေတို့လုပ်မယ်ဆိုရင်ကိုကြီးဆမ်းမင်းတို့လိုမျိုးပဲ3နှစ်တွင်းမှာဘတ်ပန်းနဲ့ချီပြီးရရှိမယ်ဆိုတာမလွဲမသိဘူးလို့ပြောချင်ပါတယ်အချိန်တွေလည်းကောင်းတယ်ဒါကြောင့်မို့ဒီနေ့ပညာသင်ပေးတာကုမ္ပဏီမှာမိမိရဲ့ဘဝမှာအောင်မြင်မှုကိုလိုချင်တယ်ချမ်းသာမှုကိုလိုချင်တယ်စစ်မှန်တဲ့ marketing ကိုလုပ်ပြီးတော့အောင်မြင်မှုเนาะတသက်လုံးလိုချင်တယ်ဆိုရင်เนาะ9ချက်စီဖို့ ਨੇ 9ချက်မှန်ကန်စွာရေးချဲ့တတ်ဖို့လိုပါတယ်ခင်ဗျဒါကြောင့်မလို့မိတ်ဆွေတွေနားထောင်နေသူတွေအဲ့ဒီ9ချက်မပြည့်တဲ့ကုမ္ပဏီမှာလုပ်တယ်ဆိုရင်เนาะဘလောက်ကုမ္ပဏီကောင်းကောင်းအဖွဲ့အစည်းကောင်းမိတ်ဆွေမအောင်ဘူးအဖွဲ့အစည်းတွေမမှန်ကန်ဘူးအဲ့တော့အဖွဲ့အစည်းကောင်းတဲ့ကုမ္ပဏီမမှန်လို့ဆိုလည်းမိတ်ဆွေမအောင်ဘူးဒါကြောင့်ကိုကြီးခုပြောခဲ့တဲ့9ချက်ကိုမိတ်ဆွေတို့ရွေးချယ်တက်မယ်ဆိုရင်မိတ်ဆွေတို့ကိုကြီးဆမ်းမင်းတို့လိုမျိုးနှစ်နှစ်တွင်သုံးနှစ်တွင်မှာအောင်မြင်မှုကြီးကြီးမားမားနဲ့တသက်လုံးရမှာဖြစ်တယ်ပြောမလို့ဒီ9ချက်ကဆက်ဆက်မကုန်မီမှာစီတယ်လို့ကိုကြီးဆမ်းမင်းကိုယ်တိုင်ရဲရဲပြောရဲပါတယ်ခင်ဗျာပြောနေတဲ့သူကရနေလို့အောင်မြင်ခဲ့လို့ရဲရဲပြောရဲပါတယ်ဒါကြောင့်မလို့မယုံမရှိနဲ့လှုပ်ကြည့်သုံးနှစ်တွင်မှာမိတ်ဆွေဘွားပြောင်းလဲပြီယုံယုံကြီးကြီးနဲ့လှုပ်ဒီလိုပြောမယ်ဆက်ဆက်မကများများယုံရင်များများလှုပ်ရင်များများရမယ်နဲနဲယုံနဲနဲနဲလုံးမယ်နဲနဲရမယ်လုံးဝမယုံဘူးဘာမှမလုံးမီဘာမှမရဘူးဆက်ဆက်မောကချမ်းသာခြင်းပြီးကြိုးစားတဲ့သူတွေအတွက်ကောင်းဆုံးသောဆုလက်ကြီးခွင့်လန်းကောင်းပေးနေတာဖြစ်ပါတယ်ချမ်းသာခြင်းတဲ့သူတွေအတွက်ကြိုးစားခြင်းတဲ့သူတွေအတွက်စိတ်ညင်တဲ့ဘဝလွတ်မြောက်ခြင်းတဲ့အတွက်ခွင့်လန်းပေးထားတာဆက်ဆက်မောအလူလုံးနေတာမဟုတ်ဆက်ဆက်မောအလူလုံးနေတာမဟုတ်ဆက်ဆက်မောအနေနဲ့ဘာမှမလုပ်နဲ့ငုတ်တုတ်ထိုင်ချမ်းသာမယ်လို့ပြောနေတာမဟုတ်ဘူး။အဲဒီလိုပြောတာကြိုက်တယ်ဆိုရင်မိစေလိုအလိမ်ချိမယ်နော်။ဘာမှမလုပ်ရင်ဘာမှမရဘူး။လောကမှာကြီးတောင်မှအလကားမရဘူး။ဘုရားပြောမယ်နော်။လောကမှာကြီးတောင်အလကားမရဘူး။ဒါကြောင့်မလို့အောင်မြင်မှုဆိုတာဖြတ်လန့်မရှိဘူး။အောင်မြင်မှုစစ်မှန်တဲ့အရာကတော့တကယ်လုံးယူမှရတာလို့ပြောချင်ပါတယ်။ဒီနေ့နားထောင်နေတဲ့မိသားစုတွေအားလုံး
อารมณ์เมยิงลาบาลุนุสปาร์เรชุดิลูกการีเซนลาบาบีถ้าสุวินเอาไปกองส่งนี่นี่เนี่ยปัญญาทีมีดาดีเลยน้าทองบุตรว่าไปขอมาดูเยอะเนี่ยอารมณ์ยิงลาบาลุเยอะเช่นมาเลยทีนี้ซีซีอาร์เราเดี๋ยวเราบาเว